များဆုံးကြဆယ်သိမ့်မှာပဲအလာမနဲ့တော့ဒီတညာဝအမိကိုဖြစ်အောင်ဖြစ်မြောက်ကြိုးစားမလို့အောင်မိထားတယ်ကတရားပဲပြောကြရအောင်ဒီရက်က6ရက်ရောက်လာပြီနောက်တော့4ရက်ပဲကျန်တော့တယ်ပညာမျက်စိမရှိရင်အကန့်နေပဲတဲ့ဘုရားဟောထားတာဒီအဲ့ဒီဝိဓုဇာကြောင့်လည်းနည်းနည်းနားထောင်ကြည်စမ်းဓမ္မပဒရာထဲမှာလာထားတာပါအဲ့တော့တငယ်ချင်းနှစ်ယောက်ပေါ့တယောက်ကသီရိဂုတ်တာတဲ့တယောက်ကကရဟဒိဏတဲ့တငယ်ချင်းနှစ်ယောက်သီရိဂုတ်တာတကြွယ်တကြွယ်လေးပါပဲသီရိဂုတ်တာတကြွယ်ကဖရတပည့်သားဟိုကရဟဒိဏတကြွယ်ကဒိဋ္ဌိရဲ့တပည့်ဒီလိုဖြစ်နာကိုအဲ့တော့ကိုတုံးလုံးဒီဒိဋ္ဌိရဲ့တပည့်ဖြစ်နေတယ်အဲ့တော့တငယ်ချင်းနှစ်ယောက်ကလည်းအမတန်ချင်းနေတယ်အဲ့တော့ဒိဋ္ဌိတည်းရဲ့တပည့်ဖြစ်တဲ့ကရဟဒိဏကသူ့တန်ငယ်ချင်းသီရိဂုတ်တော်အမြဲမပြတ်ဆွဲဆောင်နေပေါ့အဲ့တန်ငယ်ချင်းမင်းရှင်ကြီးကိုရမကိုကိုနဲ့လို့ဘာရမလဲငါဆရာတွေကိုကိုသမ်းပါငါဆရာတွေကအဲ့တော့လောကီကျိုးလောကုတ်တော်ကျိုးအကုန်လုံးပြေးနိုင်နေပေါ့ဒီလိုတွေကိုပြောပါများတော့သီရိဂုတ်တော်တကြွရကောက်မီးတဲ့မင်းဆရာတွေကဘယ်လိုစွမ်းတတ္တိနဲ့ပြည့်စုံမလဲတဲ့အာအတိတ်နာကပိဿုဘအကုန်သိတယ်တဲ့သူတို့ကစိတ်ကြမ်းနဲ့အကုန်သိတယ်တဲ့သူတို့မသိတာဘာမှမရှိဘူးတဲ့အဲဒါလို့ဆိုလို့ရှိရင်ငါစကားနဲ့နှစ်ဖင်ကဆုံးပိတ်မေးပါကွာတလို့ပြောလိုက်တာကိုဟိုကလည်းအဲ့ဒီစကားလိုချင်နေတာကိုဝမ်းမြောက်ဝမ်းသာပွားပြီးကလာအရှင်မြတ်တို့အဲ့တော့တပည့်တော်တန်ငယ်ချင်းကိုစီယုံလို့အောင်းမြင်ပြီးနှစ်ဖန်သူ့အိမ်ကိုကြွပြီးတော့ဆုံးဖုံးမေးဖို့ပြင်ထားကြပါတလို့တွေကိုအဲ့တော့သီရိဟုဒ္ဓတကြွယ်ကဘုရားတပည့်သားပဲသူမြတ်ပါးစားဗျာဘယ်ရန်ဆုံးမှမလဲအဲ့တော့သူ့ဆရာတွေအတိတ်နာကပိဿုဗံသိတယ်ဆိုဟုတ်မဟုတ်ငါသမ်းကြည့်မယ်ဆိုတော့အိမ်နဲ့ဆောင်ကြမှာမြောင်းအကြီးကြီးတူးတာဗောအဲ့မြောင်းထဲမှာဘာတွေထည့်လို့ရှုံးပုတ်တွေနဲ့ကျင်ကြီးတွေနဲ့ရော့မှွေထည့်ထားပြီးတော့မှအပေါ်ကနေပြီးတော့မှဟိုဖုံးထားတယ်ဗောပြင်ပါလေးနေနဲ့ခံပြီးတော့မှဖြားလေးပါလေးနဲ့ပုတ်အပေါ်ကဟိုပိတ်ဖြူတော်လေးလွှားထားတာဟိုဟိုလက်သာဖြောက်ထားတာဗောပြီးတော့မှထိုင်ကုန်တွေကိုဟိုရှေ့ဟိုခြေတော်နှစ်ခုကဒီကျင့်နှခန့်ကိုမေ့တင်ထားတာပေါ့ပြီးတော့မှနောက်ခြေတော်တွေကျတော့ကျိုးလေးတက်မလားအကျိုးလေးတွေပေါ်မှာအကျိုးတန်းလေးပေါ်မှာနောက်ခြေတော်တွေတော့တင်ထားတယ်ပေါ့ထိုင်လိုက်မြောင်းနဲ့ကျွမ်းပြန်ကြမှာပေါ့ဒီလိုထောင်ချောက်ဆင်ထားတာအဲ့တော့နောက်တစ်မနေ့ဟိုကဒိဋ္ဌိဆရာတွေကဝမ်းသာအားနဲ့ကြွလာပါရောကြွလာတော့ဟိုကသီရိဂုတ်တာတကြွရအိမ်မဟုတ်ကစီးပြီးတော့စိတ်ထရနေပြီးတော့မှရှောက်နေတယ်အရှင်မြတ်တို့တပည့်တော်အရှင်မြတ်တို့အဲ့တော့တက်တက်မဲ့ကျင်ကြီးထောင်ချောက်ဆင်ထားတာအဲ့တော့နောက်တကဆုံးအိုဟင်းအိုတယ်လေတကယ်တော့ဘာမှမရှိဘူးသူဆိုရှိတဲ့ဟန်ပုံစံဟိုရှိတဲ့ဟန်ဆောင်ထားတာအဲ့ထမင်းလုံးနေဟင်းလုံးနေအဲ့တော့စီဦးထောပါတဲ့ဒလူပေးပွားနေပုံစံမျိုးတွေပေါ့ငပြောဘက်တွေပါနဲ့အိုကြီးတွေများထုတ်လို့ပတ်လို့ဘာမှမရှိဘူးတကယ်ကအဲ့တော့ကသူစိတ်ထဲကနေလျှောက်တယ်အရှင်မြတ်တို့တပည့်တော်အရှင်မြတ်တို့ဒါတကယ်တမ်းသူများသူတို့ဘာစိတ်ကြံသီးလို့အတိတ်နာကပြစ်ထုတ်ပါသီးတယ်ဆိုရင်တပည့်တော်အိမ်နဲ့မဝင်ပါနဲ့အရှင်မြတ်တို့အကျိုးရှိတာတခုမှမပါပါဘူးတပည့်တော်မစင်ကြီးကြီးတွင်းကြီးနဲ့အရှင်မြတ်တို့ထောင်ချောက်ဆင်ထားတာပြီးတော့တကယ်ထမင်းကိုဟေးလို့တခုမှမရှိဘူးပြီးတော့မှဒါကသူ့စိတ်ထဲကရှောက်တာပြီးတော့မှအရှင်မြတ်တို့ကြွားတော်မူကြပါဗျာဒါလိုကိုအဲ့တော့ဟိုအရှင်မထိုင်မနဲ့ကိုထိုင်မဲ့ထိုင်ကုန်ရှိကိုရောက်တကအဲ့တော့ခစ်တာလေးစောင့်ပေးကြပါဘောပြီးတော့မှတပြိုင်နက်တည်းထိုင်ကြပါဘောတပြိုင်နက်တည်းထိုင်တော့တယောက်ချင်းထိုင်လို့ရှိရင်အရင်လူကျင်ကြီးဟိုတွင်းနေကြတယ်နောက်ကိုတော့ဘယ်ထိုင်မြောက်မလဲအဲ့လိုမဖြစ်အောင်လို့သူကလည်းညံစင်ထားတာကိုအဲ့တော့ကိုရှိကိုထိုင်မဲ့ထိုင်ကိုရှိရောက်ရင်ချက်ချင်းမထိုင်ပါနဲ့ခိတ္တဆောက်မနမအဲ့တော့ဆောက်ပေးကြပါအဲ့တော့အကုန်လုံးစုံညီတဲ့အခါဒေမြန်နေတဲ့ထိုင်တော်မူကြပါထိုင်တာဗောထိုင်တော့ဂျွန်းပြန်ကြတာဗောဂျွန်းပြန်ကြတော့မှကိုကကြောက်ကြောက်လာနဲ့တက်လာတက်တော့မှတကားတွေပိတ်လို့မှခါတယ်ဒုတ်လူနဲ့အရှင်မြတ်တို့ပြောတော့အတိတ်နာခသိတယ်ဆိုရိုက်တော်တာပဲအရှင်မြတ်တို့ပြောတော့အတိတ်နာခသိတယ်ဆိုရိုက်တော်တာပဲအာရောင်ရိုက်ပြီးတော့မှပြန်လှုပ်လိုက်တာဗောသူကလည်းကြေးရီကြုံနေတယ်အများကြီးကိုအဲ့တော့ဟောကြောက်ကြောက်လန်းလန်းနဲ့တစ်ခါတည်းဖွဲ့ပြေကုန်ကြတာဗောအဲ့တော့ဟိုကရဟဒိဏတကြွရသူ့ဆရာတွေကိုဒုလို့စော်ကားလဲရမလားလို့အမတော်အမတန်မခန့်ကြီးမခန့်သာဖြစ်15ရက်လောက်စကားမပြောဘူးမပြောလို့ကဘာဖြစ်တယ်လဲမပြောနဲ့ဗောသူနောက်ကျတော့သူကစိတ်ကူးပေါက်တယ်ငါလည်းသူ့ဆရာကိုပြန်မနှမကလေသာချေမယ်မြတ်စွာဘုရားကိုဒုလို့လာတာကိုအဲ့တော့မှပြန်စကားပြောတယ်တန်ငယ်ချင်းမင်းဘာလို့ငါ့စကားမပြောလဲ။ဘာမှဖြစ်ပါဦးတဲ့။မင်းမပြောလို့ငါမပြောတာပဲတဲ့။သီရိဂုတ်တာလေ
ตัวนี้กูเออเนี่ยชิจิกิงเนี่ยพยายามแล้วหนีนี่จ้ารอตีนี้กูได้กันแต่ข้าพยายามแล้วมาตีกูสิยงยันเนี่ยแต่ไงจีนมิ้นเสียดีกูกันหรือป้ามาอาจูมีอะไรสิ่งมั่วโอ้งากูกันเนี่ยยาสวาพยากูมิ้นกูกันจีแต่มีด้วยยันนะแต่กันพยายามมาตีแต่ป้ามาไม่ใช่บุตัวนี้กูดูว่าดามโยนี่ละกูดามโยนอ่ะฮามิ้นสู้ว่าเปลี่ยวบารอกว่า ตลุมันดีงาสาวๆมาคู่กันละก็มีเนี่ยเพียงงาเองก็ไม่ส่งไปไม่บ้าตลุดีกูสิที่อะไรก็เลยได้ชีวิตยากอีกบ่เอริมาตีดีกูได้แต่จู่เมียสาวพี่ตัวเจ้าเลยเมียสาวพี่ที่เป็นรถแต่ไงจริงก็ได้นะก็ตัวเองก็เนี่ยเพียงงาส่งผมไปจับบาร์เลยพี่ตัวเดียวเดี๋ยวตัวเสียดีกูตลุดีลุลุบูเลยพี่เออตัวเดียวแต่บ่อยู่เนี่ยเป็นอะไรถ้าว่าเกิดได้ชีวิตยังไม่เป็นอะไรเมียสาวพี่ เช่นนี้เราไม่รู้มาเออเส้นทางเรามันเล็กขนาดมัวพี่พี่ก็เส้นยังจีเลยเดเส้นยังจีเลยรอทุลุสานานี่อากงพี่บีกันละแต่ช่วงนี้เราตัวเดียวมันดีมากมีเนี่ยมีนอแล้วขันไรดาบโอแล้วขันไรดาบโอแล้วขันนั้นเราอยากจะรอพยายามมือเดียวน้าบ่ายยี่ห้านี่ยี่ห้านาดีจ้าลายจ้าลาบโอเออมันจ้ากันตัวบาลูทาร์กูจ้าตัวเบลล์เลยเอ็งเนี่ยจะมาตัวเจนี่ดูกันมามือจีดวงนี้ลูกทาร์ มีจีดีกูเด็กขาดเจ้าลงมีดีพูดมาไอเด็กก็ชาไม่จีดีเด็กขาดเย็นนี่คนขาดเลยพี่เรามาอบวบเป็นบาลีเนี่ยพูดอบวบพิจารีพูดพี่เรามาเด็กขาดเราไปพิจารีพูดเดี๋ยวดีกูพี่เรามาโอ้เป็นบาลีเลยอะไรมาเด็กขาดไทยงูนี่สิจ้าทาร์บอกพยานเนี่ยนอกบายยานี่ไทยมุกบอกพี่เราเทมิโอเห็นว่าเด็กขาดบ้ามันไม่ใช่หูแล้วก็ไม่เบียวไปเดี๋ยวมันไปปั๊บลูเทมิโอเห็นรู้นะไปบ้านเนี่ยปงซานี่เดี๋ยวดีห้างสองทาร์บอก ตัวเลือกสองตัวเดียวเลยเนี่ยสามพี่จ้าลาโรไอ้มากกว่านี่สิที่เอาเชื่อเลยพี่ก็ตีดาวโพไอ้เราพี่เรามันนุ่มยาเจ้าเด็ดเนี่ยสามพี่จ้าลงมาพี่เนี่ยสามพี่เสียจ้าไปนู่นมาอินเดียนู่นมาพี่เออนอกว่าอย่างนี้กูอดีตนี่ยามัดไอ้เราตัวนี้ตรงเนี่ยบาลีไม่พี่พี่ก็ตีบีดาไปตัวมีจีด้วยไหมพี่ก็ชิโร่เล็กจังเลยอ๋อไอ้เราอากงนู้นอากาลีอากงนี้อากงนู้นกว่าพี่เรามาเลยเป็นเราที่ ปรมาจารย์ดีเพื่อนทอลาลากูเออไอ้ปรมาจารย์เพื่อนเดียร์จารย์เพื่อนเดียร์วันนี้ปรมาพี่อาก้าพี่อาเนี่ยตัวนี้ต้องหนักกูไอ้นับไปยังหันอะไรไอ้จารย์เพื่อนเดียร์นี่ปรมาตรุษไทยยามันเนี่ยเดียร์ตัวนี้ดูเออหัวพี่อาก้าตัวเดียร์ตัวเดียร์ในยี่นี่ตีดีกูได้จำพี่เลยหาแต่ในยี่นี่ดูเบางาเราทุกข์ยาวีแต่ในยี่นี่ดูเบางาเราทุกข์ยาวีไอ้งาเราดูไม่คนเลสซ่าชี้จังลูกเดือดรุ่นงาเท้าเจ้าเส้นดารามีจีรุ่นเท้าเจ้าเส้นดารา กูมีจีรุ่นเนี่ยก็ปรุงมาจากบุรีจากบุรีเดี๋ยวพูดมันมาเนี่ยสาวพี่เนี่ยยังในไทยในวิทำไมอู้เห็นอู้เลยถ้าเกิดว่าพามาไม่ชิวงาห้างสองท่าละแต่รู้ไอ้เรามาตีดีกูด่าพี่อาจะไปตามยี่อาตีบีบ่เนี่ยสาวพี่อาจะกูรอเช่นชาลาบีแต่ไงจีนพามาไม่ชิวเลยไม่ทำไมอู้เลยเห็นอู้ตัวจิ๋วฮะพามากูไม่ชิวงาพามาเช่นมาทาบูแต่เดี๋ยวห้างสองท่าละเขาบอกว่าพี่ไม่ชิวเลยตัวจิ๋วว่าโอ้แต่ดงลงมาก็ตัวจิ๋วแต่ดงลงแต่ดงล
ီးတဲ့ကာလမှာအဲဝမ်းမြောက်ဝမ်းသာဖရမှုတဲ့ယဟန်တွေကိုဆုံးကတ်တယ်ဗောဆုံးကတ်တယ်ဆုံးဖုံးပေးပြီးတော့မှဖရကိုရမယ်ကြအနုမောဒနာပြုတယ်ပညာမျက်စိမရှိတဲ့ပုဂ္ဂိုလ်တွေဟာတဲ့ဖရတရားတန်ခါယတနာသုံးပဲဂုံကျေးဇူးကိုမသိကြဘူးတဲ့ပညာမရှိတဲ့ပုဂ္ဂိုလ်ကအကန့်နဲ့အတူတူပဲတဲ့အကန့်နေပဲတဲ့ဒီလိုတွေကိုပညာမရှိတဲ့ပုဂ္ဂိုလ်ကအကန့်နေပဲတဲ့ပညာရှိတဲ့ပုဂ္ဂိုလ်ကမျက်စိဉာဏ်မျက်စိအမြင်အလင်းနဲ့ပြည့်စုံကြတာတဲ့အဲ့ဒါတွေဖះကနေတန်းပြို့ပြီးတော့မှလမ်းမိတ်မှရှိတဲ့အမိုက်ပုံထဲမှာပဲအမိုက်ပုံဝင်ဖြစ်နေကြတာဘရုံမာကြအဲ့တော့တင့်တယ်လှပတယ်ဘရုံမာကြပွဲမြပွင့်ပြီးတကယ်ပွင့်နိုင်ပြီးတကယ်သူထို့တူပဲတဲ့အမိုက်ပုံနဲ့တူတဲ့ဉာဏ်မျက်စိမရှိတဲ့အကန့်နေကြတဲ့မှာလဲငါဖះတပည့်သားဉာဏ်မျက်စိရှိတဲ့ငါဖះတပည့်သားတွေဟာအဲ့တော့တရားသိတဲ့ဉာဏ်မျက်စိနဲ့ထုံးနှင်းတောက်ပါကြပြီတဲ့ဒါလေးဟောပေးလိုက်တာကိုအဲ့ရလေဟောပြီးတော့တင်နေချင်းသေကျွေးနဲ့သောတပန်တီးသွားတယ်ဒီလိုတွေကိုအဲ့တော့ဉာဏ်မျက်စိမရှိရင်အကန့်နေပဲဉာဏ်မျက်စိလားတရားအသိရှိတဲ့ပုဂ္ဂိုလ်မှာအဲ့ကိုခင်ဗျားတို့ကြိုတင်သိပေးထားတာပဋိသတ်သုံးပါးသိမှတရားသိတာတရားသိမှဖရားသိတာဒီပဋိသတ်သုံးပါးတရားသိတာဒီဉာဏ်မျက်စိနဲ့ကအလင်းပွင့်မိတာပုဂ္ဂိုလ်တွေပဋိသတ်သုံးပါးတရားဉာဏ်မှခင်နေကြဘာမူကားဉာဏ်မျက်စိနဲ့ကအလင်းမရှိတဲ့ယန္တသုံးပါးဂုံကျေးသူနားမလဲတဲ့အကန့်တွေပဲဒီအကန့်တွေကြတော့ဉာဏ်မျက်စိမရှိတဲ့တရားအသိဉာဏ်မျက်
တရားအသည့်ညာမျက်စိမရှိတဲ့ပုဂ္ဂိုလ်ကြတော့အမိုက်ပုံနဲ့ဘုရားကိုယ်မြတ်တူးတယ်လို့ဆိုထားတာဒါဖြင့်မိမိတို့လူအမိုက်တရားဆိုတာဒီစကားထွက်လာတာနော်လူအမိုက်တရားဒီပါကွာဆိုဒီစကားကိုထွက်လာတာဒါလို့နားလည်ထားပါဒါမို့ပဋိသေဓမတရားအသည့်ညာကင်းပြီဆိုရင်တရားအသည့်မရှိပါဘဲနဲ့ညာမျက်စိတွေကအလင်းမြတဲ့အကန့်တွေလူအမိုက်တရားတွေလူအမိုက်တရားတွေကြားထဲမှာပဋိသေဓမတရားညာမျက်စိရှိပြီကလားအဲမြန်ညာညာမျက်စိတွေကအလင်းမွတ်တဲ့ပုဂ္ဂိုလ်တွေကအဲဘရုံမာကြာဖွင့်တွေပြီးခဲ့တော့ဘရုံမာကြာဖွင့်တွေကဲ့သို့ထုံးလင်းတောက်ပါတင့်နေပြီတဲ့ဒီလိုလိုဟောကြားဆုံးမလို့အောက်မိတာပါအဲ့တော့မြို့လိုတန်တရာလဲတဲ့တန်တရာလဲဆိုတာအမလူအမိုက်တရားဖြစ်နေလေကြတာလူဖြစ်လူဝရဖို့အမတန်ခဲနေတာမှန်တယ်ရပြန်ရတယ်လူအမိုက်တရားတွေပဲညာမျက်စိတွေကတရားတစ်ခါမှအလင်းမရခဲ့ဘူးဒီလိုနားလည်ထားပါဒီတစ်ခါညာမျက်စိတွေကအလင်းရတဲ့ခိုက်ကလေးတန္တရာမှာတစ်ခါမှမလွန်မြောက်ခဲ့ဘူးတဲ့ပုထုဇဉ်ကလေးကလွန်မြောက်အောင်ကြိုးစားမယ်အခါတန္တရာမှာတစ်ခါမှမတည့်ရောက်ဘူးတဲ့ဟုတ်လားအရိယာသက္ကံတလန်အောင်ကြိုးစားမယ်အခါအချိန်ကြီးကလုံလဆိုင်ပြေကလာမမိမလို့မပေါ့မသာတတိတလက်ခံတပ်လို့ကြိုးစားပေးကြပါသဘောကပေါက်ကြလားပေါက်ပါဗျာဒါမှစောစောပြောတဲ့အတိုင်းပဲဖျားစင်တီကြီးပွင့်နေပြီမလဲဟိုဒိဋ္ဌိဆရာကြီးကဘလောက်အယူမှနေတယ်သူတို့သူတို့နဲ့ထိုက်တန်တဲ့တပည့်သားမျိုးတော့ရှိတာကြီးတယ်ပဲတလောက်တက်တက်စင်အောင်အယူတွေလွဲ့နေတဲ့ဆရာကြီးတွေပဲဆရာကြီးတွေဖြစ်လင့်ငါသားသူတို့နဲ့ထိုက်တန်တဲ့တပည့်သားမျိုးတော့ရှိသည်မြဲအဲ့တော့အယူမားတွေကျင့်သုံးနေတဲ့ဒိဋ္ဌိဆရာကြီးတွေဆိုပြီးတော့မှသူတို့မှတပည့်သားမျိုးမရှိဘူးလို့မအောင်မေ့ကြရမအောင်မေ့ရဘူးသူတို့နဲ့ထိုက်တန်တဲ့တပည့်တော့ရှိနေတာပဲဒီသဘောတွေပဲယနေ့ချိန်ကမှလည်းမတွေ့ဘူးအဲ့တော့ခိုင်းစရာတွေဘိုးတော်တွေဘွားတော်တွေသူတို့နဲ့ထိုက်တန်တယ်တပည့်တွေတော့အပြည့်ပဲသူတို့မမိထားပါဒါမို့လောကကြီးမှာလူလိမ္မာနဲ့လူမိုက်ကလူမိုက်ကများသမဲကိုလူလိမ္မာကရှက်ရှက်ပါပါလက်ဖျားတယ်တော့ပါသွားတယ်ဖျားတယ်တော့ပါသွားဆိုပါသွားတယ်အဲ့ရှက်ရှက်ပါပါသမားတွေပါသွားတာဒီတကမိမိတို့အလှည့်ကြပြီလို့အောင်းမိထားပါဘာကြောင့်လဲဆိုရင်ပန္ဒရမတအမတန်တွေ့ကြုံရတဲ့ပရိသတ်သမတရားတွေဒီဒီမြုပ်တရားတွေသစ္စာတရားတွေတွေ့ကြုံဆုံးသီးလို့နေကြပါပြီ။ခေါ်ပြောဆုံးမတဲ့ဆရာသမားကောင်ဥပနိတိယမှာလည်းနှိဝဲမှုမှမနေကြပါပြီ။မိမိတို့လည်းတတ်တတ်နဲ့စိတ်ဆောပြီးတော့ရောက်လာကြလို့ထောင်းတဲ့ဉာဏ်နဲ့လည်းပြည့်စုံနေကြပါပြီ။အဲ့တော့ရက်ကလေးချင်းလာပြီးဉာဏ်နဲ့လည်းပွင့်လာကြပါပြီ။ကျိုးစားဖို့တမျိုးတည်းပဲကြံတော့တယ်လို့အောက်မိထားပါ။ဒါပေမဲ့မိမိတို့ဘဝအကျိုးပေးကွာဖះဆိုမှစစ်စစ်မှန်မှန်နဲ့ထိုက်တန်းတဲ့ပုံကိုယ်တွေတို့ဒါနာတရားသီလတရားတမထတရားဆိုတာတွေကဖះမပွင့်တာသာနာပါမထုံးလင်းတဲ့တရားတွေဖះပွင့်တာသာတော်နဲ့မှလည်းစီးပင်းတဲ့တရားတွေဒီပဋိသုံမတရားတို့ဒိဋ္ဌိပြုတ်တဲ့သစ္စာတရားတို့ဆိုတာကကြတော့သာနာပါမလေးသမ်းမြမကြဘူးတဲ့တရားသာနာတွေမှမှသိတံပေါ်လာတဲ့တရားတို့နားလည်ထားပါဒါပေမဲ့သာနာတွင်သာဗုဒ္ဓဘာသာစစ်စစ်မှန်မှန်ဖြစ်ခြင်းညဘာမူကသာနာတွင်မှမှသိတံပေါ်လာတဲ့ဒီပဋိသသမုပ္ပါတရားဒီတစ္ဆာတဲ့ဒီဒိဋ္ဌိပြုတ်တရားမဖြစ်မတည်းတိအောင်တက်အောင်နားလေအောင်ကြိုးစားထားရလိမ့်မယ်လို့အောက်မိထားပါဒီလိုမှကြိုးစားထားခြင်းမရှိခဲ့ပါမူဟာခန္ဓာရသနာတွင်ကြုံ၏ဉာဏ်သနာပနေမည်ဒီလိုလို့အောက်မိထားပါကဲအလုတ်တရားလေးပဲပြောကြအောင်ဆိုနော်အရင်ကမင်္ဂလာတရားတော်နဲ့အလုတ်တရားပြောခဲ့ပြီမနေ့ကဓမ္မဂုဏ်တော်၆ပါးနဲ့အလုတ်တရားပြောခဲ့ပြီဒီနေ့အများသူကရကြတဲ့တပ္ပိသင်္ခါရအိဋ္ဌာလေးနဲ့ပြောကြရအောင်နော်အဲ့တော့လူတရားတော်ကအများကြီးပဲရှိတယ်အများကြီးရှိတယ်ပဲပြောကြပါသို့တခါဉာဏ်သင်သုံးပါနဲ့နိဗ္ဗာန်ရအောင်ဘုရားကိုယ်တော်ကဟောထားတဲ့တရားလေးလူတိုင်းလည်းရကြတယ်ဗောတပ္ပိသင်္ခါရအိဋ္ဌာယထာပညာပတ္တိအထနိဗ္ဗိတ္တိဒုက္ခေဧသာမကဝိတုဒ္ဓိယာဒါလုတ်သင်တရားအကောင်းဆုံးပဲနော်ဉာဏ်သင်သုံးပါနဲ့နိဗ္ဗာန်ရအောင်နိဗ္ဗာန်ရအောင်ပို့ဆောင်တဲ့အဲ့ဒါလမ်းစဉ်ကလေးလို့အောက်မိထားပါသဗ္ဗေသင်္ခါရာအနိစ္စာယထာပညာပတ္တိအထနိဗ္ဗိတ္တိဒုက္ခေဧသာမကဝိတုဒ္ဓိယာသဗ္ဗေသင်္ခါရာဆိုတော့သင်္ခါရာတရားဆိုရင်အကြောင်းပြုပြီးမှပေါ်တဲ့အကျိုးတရားမှန်သမျှကိုသင်္ခါရာလို့ခေါ်သည်အကြောင်းပြုပြီးမှပေါ်တဲ့အကျိုးတရားမှန်သမျှကိုသင်္ခါရာလို့ခေါ်သည်ဒါပေမဲ့ပြုပြီးမှပေါ်တဲ့တရားသင်္ခါရာတရားပြုပြီးမှပေါ်တဲ့တရားသင်္ခါရာတရားအဲမျက်စိနဲ့ဆင်းတဲ့တော့မြင်စိခန္ဓာဖွဲ့မြင်နေပါဘုရားမြင်နေခန္ဓာယုတ်ခန္ဓာလားနာခန္ဓာလားမြင်နေပါဘုရားနာခန္ဓာမှန်ပရပါတပြိုင်နဲ့မြင်ပါဘုရားအ
เจ้าโยนบ้าก็อยู่แบบขนาดจัวนามขนาดเลยบ้านเมียนายเมียนขนาดบ้านบ้าน้าเนี่ยตอนเนี่ยดูดอกจ้าสิขนาดเพื่อนเนี่ยขนาดยุบขนาดละน้าขนาดละน้าขนาดไม่บาร์บาร์เดียร์เนี่ยเจ้าโยนบ้าก็อยู่แบบขนาดจัวนามขนาดเลยบ้านจ้าเลยจ้าเลยขนาดบ้านบ้าน้าเขาเนี่ยน้าเนี่ยดูดอกน้าสิขนาดเพื่อนเนี่ยขนาดยุบขนาดละน้าขนาดละน้าขนาดไม่บาร์บาร์เดียร์เนี่ยเจ้าอยู่นบ้าอยู่แบบขนาดจั่วนามขนาดเลยว่านานในมือแรงขนาดบันนบ้าเลียนเนซ่าเนี่ยดูดซ่าสิขนาดเพื่อนเนี่ยขนาดยุบขนาดละนานขนาดละนานขนาดแม่บาร์บาร์เดียร์เนี่ยเจ้าอยู่นบ้าอยู่แบบขนาดจั่วนามขนาดเลยว่าซ่าแรงต่อแรงขนาดบันนบ้ากูเนี่ยดูดีแต่เนี่ยดูดกูสิขนาดเพื่อนเนี่ยขนาดยุบขนาดละนานขนาดละนักขานาเมบาร์บาร์เดียร์เนี่ยเจ้าหนุนบ้าอยู่แบบขานาจัวนามขานาเลยว่าดูดันชิ้นขานาบานาบ้าไม่โน่นเนี่ยจังดูดันเนี่ยดูดจังดูดันขานาเพื่อนเนี่ยขานาจุบขานาละนักขานาละนักขานาเมบาร์บาร์เดียร์เนี่ยเจ้าหนุนบ้าอยู่แบบขานาจัวนามขานาเลยว่าเอาละจังนั่นชิ้นขานาบานาบ้าเรื่องกุศลนามโพชนาโบบาติโพลเนี่ยขานางาบาร์เลยก็ขานางาบาริโพราเวตุลุซงเจเจชะทาบาดีซงเจเจชะเรญานเลดีแตกาดีรุละเปยุเสดีวิธีกิตาอุละซินเสดีบ่าจองอจูเตยะเดมาปุคคตัตตวะมาปาละบ่าจองแตกาดีติเปียวหุบละขานะผีจองญานชิงละวิธีกิตาซินดิเมอจองน่ะจูนาเลยาดาดีอจองนาเลยเดวิธีกิตามะซินละซินละอจูเตยะมาปุคคตัตตวะมาปาละบ่าจองแตกาดีมะเปียวละซินละดิอจองเตยะอจูเตยะนาเลยาดาดีแตกาดีละเปียวดีวิธีกิตาละซินเสดีအဘယ်ကလည်းပိတ်နေလို့အောင်မိတာပါဖြင့်ဒီနာမခန္ဓာမှန်တာတို့ဒီအကြောင်းတရားကပြည့်ပင်မှာပေါ်တဲ့အကျိုးတရားတွေသင်္ခါရတရားတွေနောက်ကဒီအကြောင်းတရားတွေကဒီကံစေဥရုအာရအကြောင်းတရားလေးပါဒီအကြောင်းတရားလေးပဲကပြည့်ပင်မှာပေါ်ရတဲ့ယုတ်တရားတွေဟုတ်လားမျက်စိနားနှာခေါင်းလျှာကိုယ်တွေကဒါယုတ်တရားတွေကာမဇယုတ်တွေအာယုတ်တွေကာမဇယုတ်ပါဘုရားကာတိမှာပေါ်ရတဲ့ယုတ်ကာမဇယုတ်ဒါမို့ကံကကံနဲ့မှာလဲဒါနပြုတဲ့ကံဒီသီလပြုတဲ့ကံဒီသီလဆောက်တည်တဲ့ကံဒီတပ္ပရဘာဝနာအားထုတ်တဲ့ကံဒီဝိပဿနာဘာဝနာအားထုတ်တဲ့ကံတွေအဲ့ဒီမှာဝိပဿနာဘာဝနာအားထုတ်တဲ့ကံကအကြည့်ကျဲဆုံးဟုတ်တာမန်ကုသိုလ်မဟာကုသိုလ်လို့အောက်မိထားပါအဲ့မဟာကုသိုလ်ကံကြီးကပြုပြင်ခံရယုံယုတ်ကောင်းနေယုတ်တန်နေယုတ်ကြီးနေယုတ်မြတ်ကလေးတွေဟုတ်လားယောဂယုတ်ဆိုတဲ့ယုတ်ဆိုးတွေယုတ်ညံ့နေယုတ်ပုတ်တွေယုတ်ညစ်တွေကိုဖဲ့ထုတ်ပြီးကြလားယုတ်ကောင်းယုတ်တန်ယုတ်ကြီးယုတ်မြတ်ကလေးတွေအစားထုတ်ပြီးနေတော့ဒီပုဂ္ဂိုလ်ယောဂမတန်မတန်သင်မေဘူးလားဘုလိုမိတာပါဒါမို့တရားလုံးလေးလေးကျမ်းမာခြင်းကပြည့်စုံလေးလေးတရားလုံးလေးလေးကျမ်းမာခြင်းကပြည့်စုံလေးလေးဘာကြောင့်အနာလွတ်တဲ့လို့အားထုတ်တဲ့ပုဂ္ဂိုလ်အနာကိယောဂရှင်းနိုင်မေးတာပေါ့သူတို့နားလေတာပါနောက်တကားဟုတ်လားမဟာဝိကုဝိပဿနာကုသမဟာကုသိုလ်သိက္ခာပြည့်ပြင်းခံတဲ့ယုတ်စေတစာယုတ်ယုတ်ကောင်းနေယုတ်တန်နေယုတ်ကြီးနေယုတ်မြတ်နေယောဂယုတ်တဲ့ယုတ်ဆိုးနေယုတ်ညာနေယုတ်ပုတ်နေယုတ်ညစ်နေဖေရှားပြီးသားဖေထုတ်ပြီးသားတွေ့တရားတာလို့ပါဒါမို့စေဝကုသတယ်ဆိုတော့ယုတ်ကိုယုတ်ချင်းပြုပြင်ရတာနော်ဒီမှာကျတရားထုတ်တာကျတော့နာနဲ့ယုတ်ကိုပြုပြင်ရတာတွေ့နာနဲ့ယုတ်ကိုပြုပြင်တာပူပြီးကလားထက်မြက်တယ်လို့အောင်မိထားပါတဲ့မာကုသိုလ်မာကုသိုလ်ကံကြပြုပြင်ရခါတဲ့ယုတ်ကံမစယုတ်မာကုသိုလ်စိတ်ကြပြုပြင်ရခါတဲ့ယုတ်စိတ်တစယုတ်တို့တော့မိထားပါနောက်တော့ဥရုကလည်းပြုပြင်ရဥရုလည်းပြုပြင်ရတယ်ဆိုတော့ပေါက်ထားပါနောက်ကအာဟာရလည်းပြုပြင်းသဘောပေါက်ထားပါအာဟာရဆိုလို့ပဲလူသိလူဟောင်းနေကြတော့သဘောပေါက်နေကြပြီနော်အဲ့တော့စားတိုင်းတောက်တိုင်းစားတိုင်းတောက်တိုင်းဟာငါးစုငါးဘုဝေပန်းပြီဆိုတာအကျိုးပြီနော်အောင်မိထားပါဘယ်လိုငါးစုငါးဘုဝေပန်းပြီလဲအကျိုးပြီနေဆိုတော့တစုကအဲပူဟိုဝန်းနေဝကြီးကပူမျိုး80လို့စားတော့လို့စားလို့တော့လို့ကုန်သည်နောက်ကတစုကပါစကဝမ်းမီလောက်လို့ပြောင်းသွားသည်တစုကကျင်ကြီးဖြစ်သည်တစုကကျင်ငယ်ဖြစ်သည်တစုတစ်ဘုံမှာအစီအာရဖြစ်တယ်လို့အောက်မိထားပါတပည့်စားတိုင်းတောက်တိုင်းခံရတော့အစီဩသာဖြစ်တယ်လို့အယူမရှိကြပါနဲ့ငါးဘုံမှာတဘုံမဲ့အစီဩသာဖြစ်တယ်လို့သဘောပေါက်ထားပါတပည့်တစုကပို့စားသည်တစုကပါစကဝါမိတော်လို့ပြောင်းသည်တစုကကျင်ကျင်ဖြစ်သည်တစုကကျင်ငယ်ဖြစ်သည်တစုတဘုံပဲအစီအာရအစီဩသာဖြစ်တယ်လို့သဘောပေါက်ထားပါတပည့်ကံစိဥရအာရကြောင့်တရားလေးပါးကပြုပြင်မှာပေါ်တဲ့ယုတ်ဘာတရားလဲသင်္ခါရတရားပဲအာယုံဒွာရာတိဆိုယုံနှပါကြောင့်တဲ့သင်မပြည့်ပြင်းပေါ်ရတဲ့နန်းဒါပြည့်နန်းတရားလဲဘာတရားလဲသင်္ခါရတရားလဲသင်္ခါရတရားတွေဒါပြည့်အကြောင်းပြည့်ပြင်းမှာပေါ်တဲ့ဂျူတရားကိုသင်္ခါရတရားလို့ခေါ်သည်မ
နောက်တကအကြောင်းပြပြန်မပေါ်တဲ့ကျိုးတရားသင်္ခါရတရားလို့ခေါ်သည်သူတို့နားလဲသဘာကံကလည်းခဲလို့နံခန္ဓာပဲစိတ်ကလည်းနံခန္ဓာပဲဥဒုကယုတ်အာရဇကယုတ်ယုတ်ယုတ်ချင်းတဲ့ပြပြန်သည်နံကလည်းယုတ်ကိုပြပြန်သည်ဒါလို့မိထားပါဒါမို့ကာမပိစောကြတော့ဒါကံကနေပြတော့နံခန္ဓာဖြစ်တဲ့ကံကိုခန္ဓာဖွင့်သင်္ခါရခန္ဓာလို့ရတယ်နော်အဲ့တော့ကံသင်္ခါရကပြပြန်ထားတဲ့ယုတ်တရားတွေနောက်တက စေတသာယောဒါတော့ဥပနိဒ္ဒပိစောလို့အမိထားပါဥဒုနောက်တော့ဥဒုဥဒုယုတ်တွေအာရသယုတ်တွေအာရသယုတ်ကြတော့အာရပိစီယောဒီလိုအမိထားပါနောက်တော့ဥဒုကြတော့လေဥပနိဒ္ဒပိစီယောဟိုပဋ္ဌနိဒ္ဒတာထဲမှာဥဒုဘောဇနာပိဥပနိဒ္ဒပိစေနာပိစီယောအဲ့လိုမပါဘူးလားပါပါပါအဲ့တော့ယုတ်ကြောင့်မို့လဲနံဖြစ်ရသည်နံကြောင့်မို့လဲယုတ်ဖြစ်ရသည်ဒီလိုနားလဲထားပါဒါဖြင့် ယုတ်ခန္ဓာနံခန္ဓာမှာများတို့သည်အကြောင်းပြုပြန်မှာပေါ်ကျိုးတရားတွေသင်္ခါရတရားတွေဒါဖြင့်အကြောင်းတရားမှန်တယ်လည်းအကျိုးတရားပြောင်းပြပြန်တတ်လို့သူသည်လည်းပြပြန်တတ်တဲ့အကြောင်းသင်္ခါရအကျိုးတရားမှန်တယ်လည်းအကြောင်းပြပြန်မှာပေါ်တဲ့သင်္ခါရဒါပြပြန်မှာပေါ်ရတာကအကျိုးသင်္ခါရအကျိုးတရားပြောင်းပြပြန်တတ်တဲ့ကအကြောင်းသင်္ခါရဒါပြပြန်တတ်တဲ့ကအကျိုးသင်္ခါရပြပြန်အပ်တာကအကျိုးသင်္ခါရအကြောင်
ကဗေသင်္ခါရသင်္ခါရတမဘယ်မှာလမ်းဆုံးသမဲအိဋ္ဌကမှာလမ်းဆုံးသမဲဘယ်အမျိုးယူဟာအိဋ္ဌမျိုးယူတွေဘာမျိုးယူတွေအဲ့ဒါလေအရင်ရက်ကပြောခဲ့တဲ့ဟိုရှင်နန္ဒကဟိုဘိက္ခုနီယဟမိမတို့ကေချုသနာတဲ့နံမှာဣတရေရတာမို့တဲ့ရှင်နန္ဒကမထေဥပမာလေးနားထောင်ကြည့်လေဟုတ်ပလားစီရလဲခန္ဓာတဲ့အမျိုးမိသားကလည်းကျွမ်းတတ်တဲ့အမျိုးခန္ဓာတဲ့စီနဲ့ကျွမ်းတတ်တဲ့မိသားနှစ်ခုအကြောင်းပြုပြီးတော့ပေါ်ရတဲ့မိကြောက်ကလေးကျမှမြင်နေခြင်းလို့ဖြစ်ပါမလားဖြစ်ပါဗျာပြင်အကြောင်းမပြင်အကျိုးလည်းမမြင်ရမှာပဲဖြစ်တဲ့အကျိုးတရားကိုဖြစ်တဲ့အကြောင်းတရားကမမြင်တဲ့အကြောင်းလေးမမြဲတဲ့အကြောင်းကဖြစ်တဲ့အကျိုးတရားကြမှာမြင်နေခြင်းလို့ဖြစ်ပါမတည်းလားပါပါဒီဥပမာလေးမှတ်ထားပါဒါပြန်ခန္ဓာတက်စီကျွမ်းတက်တဲ့မိသားဒီနှစ်ပါအကြောင်းပြုလို့ဖြစ်ပေါ်လာတဲ့မိတော်ကလေးကမှမြင်နေခြင်းလို့မဖြစ်ပြီးတကယ်သို့ခန္ဓာကျွတ်တွေသည်ဟုတ်လားဘိုးတွေဘွားတွေဘီတွေပဲနေဘောက်ရဘယ်ရောက်ကုန်ကြပါလေလဲတေကုန်ကြပြီဟုတ်လားတေတတ်တဲ့တေပြီးကြတဲ့ပြီးပြီးကြတဲ့ဘိုးဘွားဘီပင်ကစင်္သလခန္ဓာကျွတ်တို့တွေသည်တေရမဲ့ပုဂ္ဂိုလ်တွေအမျိုးယူကွာအသေးမျိုးတွေအကြောင်းမျိုးယူကွာအသေးမျိုးတွေအသေးမျိုးကဖြစ်တဲ့အကျိုးတရားတွေသိကြမဲ့တရားတွေဒုလုံးမိဒါပါဥပမာမျိုးစုံနဲ့နားလည်ပဲသိနော်ဒါပြအကြောင်းမမြင်အကျိုးမမြင်ရမှာပဲအကြောင်းကလည်းသင်္ခါရဘာဖြစ်လို့အကြောင်းတရားကိုသင်္ခါရလို့ကိုအကျိုးတရားဖြစ်အောင်ပြုပြင်တယ်လို့တူရှင်းလို့ပြောပြုပြင်တယ်လို့အကြောင်းတရားမှန်များကိုသင်္ခါရလို့ခေါ်သည်သူများပြုပြင်မှာပေါ်တဲ့အကျိုးတရားမှန်များကိုသင်္ခါရလို့ခေါ်သည်ပြည့်ပြုပြင်တတ်ကအကြောင်းသင်္ခါရပြုပြင်အပ်တာကအကျိုးသင်္ခါရဘာဖြစ်လို့အကြောင်းတရားမှန်နာကိုသင်္ခါရလို့ခေါ်ပြည့်ပြင်တယ်လို့ဘာဖြစ်လို့အကျိုးတရားမှန်နာကိုသင်္ခါရလို့ခေါ်ပြည့်ပြင်အလို့ဒါပြန်ပြည့်ပြင်တာပြည့်ပြင်အကန့်ကတာနားလေသဘောပေါက်ပါဒါပြန်အကြောင်းတရားမှန်နာလည်းပြည့်ပြင်တယ်လို့သင်္ခါရလို့ခေါ်သည်အကျိုးတရားမှန်နာလည်းပြည့်ပြင်အလို့သင်္ခါရလို့ခေါ်သည်ဒါပြန်အကြောင်းနဲ့အကျိုးကလွဲပြီးကလည်းအခြားအဘောပမပါပါပါမလားပါပါဗျာဒါပြန်ခန္ဓာဖြစ်တဲ့ခန္ဓာဖြစ်တာအကြောင်းတရားအကျိုးတရားအစုဝေးကြီးပဲဒါလိုမိထားပါဒါပြန်အကြောင်းဘက်ကလည်းသင်္ခါရအကျိုးဘက်ကလည်းသင်္ခါရဘာဖြစ်လို့အကြောင်းတရားကိုသင်္ခါရလို့ခေါ်ပြည့်ပြင်တယ်လို့ဘာဖြစ်လို့အကျိုးတရားကိုသင်္ခါရလို့ခေါ်ပြည့်ပြင်တယ်လို့ဒါမို့သူများရောင်လို့ခဲ့တယ်လိုက်ပြီးရောင်ကြရဘူးနော်ဘာဖြစ်ဖြစ်သင်္ခါရတရားပါကွာသင်္ခါရတရားပါကွာဆိုတာဇတ်တဲ့ပင်နေပြောဇတ်တဲ့ပင်တွေပြောလို့ပြောနေလို့ဖေဖေဘယ်ဖြစ်မှာလဲလေသူလူညာနဲ့မှအမြင်ရှင်းထားပါမှာဟုတ်ပလားအကြောင်းတရားမှာလည်းသင်္ခါရတရားပဲဘာဖြစ်လို့အကြောင်းတရားကိုသင်္ခါရလို့ခေါ်ပြပြင်တလို့အကျိုးတရားပြအောင်ပြပြင်တလို့တူရှိလွယ်မြော်လည်းပြပြင်တလို့ဘာဖြစ်လို့အကျိုးတရားမှန်များကိုသင်္ခါရလို့ခေါ်ပြပြင်အလို့အပြည့်စုံပြောတော့အကြောင်းပြပြင်မှာပေါ့လေအကျိုးတရားမို့ပြပြင်အလို့တို့လို့နားလည်ထားပါတဲ့ပြပြင်တတ်ကအကြောင်းသင်္ခါရပြပြင်အတတ်ကအကျိုးသင်္ခါရအကြောင်းကျိုးသင်္ခါရဒါကိုတပ်ပြီးသင်္ခါရအကြောင်းတရားအကျိုးတရားဘယ်ဟာကြံသေးသလဲဘာမှမကြံတော့အကုန်ပါသွားပြီအကျိုးဝင်သွားပြီတဲ့တပ်ပြီးသင်္ခါရဖြစ်စေအနိစ္စရှိသေးလားဘယ်ရောက်သွားပါလဲပြက်သွားပြီဟုတ်ပလားတပိသင်္ခါရဖြစ်စေအနိစ္စမရှိတော့ဘောင်ပြက်သွားပါပြီယရာအကျဉ်းသခါရတတ်လေအနိစ္စရောက်သွားတဲ့အခိုက်၌ဘယ်ခိုက်တယ်လဲဖြစ်တဲ့ခိုက်ကို
မရှုခိုင်းဘူးနော်ပြက်သွားတဲ့အခါမှာမရှုခိုင်းတာယဒါအကျင့်သင်္ခါရတက်လေသင်္ခါရတက်လေအနိစ္စရောက်သွားတဲ့အခါနဲ့ပြက်သွားတဲ့အခါနဲ့ပညာရဝိပဿနာမဲ့ကငါးပါးပညာဖြင့်ပတ္တိရှုပေထိုကဲ့သို့ရှုပေလက်တည်သောအရှုခံသင်္ခါရလေအနိစ္စရှုတဲ့ဉာဏ်ကမဲ့ကသူတို့ကြည်စည်များလို့အောင်မိတာပါသိနေတာကသမှုရိယနောက်ခဏမှလာမကဏီတော့တာသိစားလေးပါဆိုင်မနေဘူးလားဆိုင်နေပါဘူးခင်ဗျာလောမိတာပါဒါဖြင့်ဒီဉာဏ်ကလည်းအနိစ္စကဟုတ်လားအနိစ္စပြမှုကပြုပြင်ခြင်းခံရလို့ဒါလည်းသူလည်းပေါ်ခွင့်ရတဲ့မဲ့ကင်းတရားဒါမှမဟုတ်သူလည်းပြုပြင်မှာပေါ်တဲ့သင်္ခါရတရားဘာတရားလဲပြုပြင်မှာပေါ်တဲ့တရားပဲဒါဖြင့် तू ကလည်းရှုလို့ရှုတဲ့ခိုက်တာမဲ့ကင်းလို့ဆိုအောင်ညာပဲဝိပဿနာလို့ဆိုအောင်ညာလဲရှုပြင် तू လည်းအနိစ္စရောက်ရတာပဲဘာကြောင့်အနိစ္စကပြုပြင်မှာပေါ်တယ်မဲ့ကင်းသတော်မိတာပါတပည့်ရှုကံလည်းမမြဲမမြဲသေးနဲ့ရှုညာလည်းမမြဲသေးနဲ့တို့ကြည့်တော့ရှင်ဆရာတော်ကြည့်တော့ရှင်ဆရာတော်ပြီဟောကြားဆုံးမတော်တော်မူတဲ့ဟိုးမိုးကူးမြို့မှာဟောထားတဲ့အမတ်စဉ်95ဆောက်ထဲမှာတော့ဒီဆုံးမလေးပါတယ်ဝိပဿနာဆိုတာဒီဆိုတာဒီတဲ့ရှေ့သင်္ခါရကိုနောက်သင်္ခါရနဲ့ရှုတာဝိပဿနာဒီဆုံးမလေးကြားရခဲ့တယ်နော်ဝိပဿနာဆိုတာဒီတဲ့အရှာအထူးစားမဟုတ်ပါဘူးတဲ့ရှေ့သင်္ခါရကိုနောက်သင်္ခါရနဲ့ရှုတာဝိပဿနာတဲ့ရှုညာသင်္ခါရရောက်လာရင်ရှုလိုက်ပြီဆိုရင်အရှုခံသင်္ခါရလည်းမရှိတော့ပါဘူးအနိစ္စရောက်သွားပါပြီ။နှစ်သင်္ခါရမှပြိုင်ကောင်းမယ်ကိုဘယ်လိုနားလဲတာပါဒီဆုံးမလေးမှတာနော်ဝိပဿနာဆိုတာရှေ့သင်္ခါရကိုနောက်သင်္ခါရနဲ့ရှုတာဝိပဿနာတဲ့ပြည့်အရှုခံနဲ့မှလည်းပုဂ္ဂိုလ်တ attva ရောက်ကြမယ်မှာငါသူတို့ကမပါရှုညာနဲ့မှလည်းရောက်ကြမယ်မှာပုဂ္ဂိုလ်တ attva ငါသူတို့ကမပါသင်္ခါရကသင်္ခါရကိုရှုတာပဲဓမ္မကဓမ္မကိုရှုနေတာပဲဒီလိုမိတာပါဒါမို့အရှုခံရှုညာနှစ်မျိုးလုံးပေါ်မှာဒိဋ္ဌိပြုတ်ထားပါမှာအရှုခံလည်းမြဲနေလို့မရဘူးရှုညာလည်းမြဲနေလို့မရဘူးအရှုကဟိုစောင့်ကြည့်နေတယ်ဆိုတော့အရှုခံကတော့ပြည့်နေတာရှုတဲ့ညာကမြဲနေတဲ့ဘောမျိုးကြီးနော်စောင့်ကြည့်ရမယ်ရှောင်းစောင့်ကြည့်နေတယ်ဆိုတော့မြဲနေတဲ့ဘောမျိုးမမြဲရဘူးလောကကြီးကမမြဲဘူးနိဗ္ဗာန်ပရမတ်မှာလို့ကြမ်းတဲ့တရားတွေကအကုန်လုံးမမြဲတဲ့တရားတွေဒီလိုသဘောပေါက်ထားပါအဲ့တော့ဒီညာငကညာနဲ့မှာအရဒမအရဒဘုဒီတင်အကြီးကျယ်အမြင့်မြတ်ဆုံးဖြစ်ဖြစ်လင်းကသာသင်္ခါရတရားပဲအနိစ္စမှာလမ်းဆိုးရသမြဲပဲဒီလိုနားလဲတာပါတော့ပြန်ပြောမယ်နော်ဝိပဿနာဆိုတာရှေ့သင်္ခါရကိုနောက်သင်္ခါရနဲ့ရှုတာဝိပဿနာဒီပြည့်အရှုခံသင်္ခါရရှိတဲ့ဆိုနဲ့ရှုညာသင်္ခါရမပေါ်နိုင်သေးရှုညာသင်္ခါရနဲ့ရှုတယ်တို့လဲအရှုခံသင်္ခါရလဲအနိစ္စရောက်သွားပါပြီအနိစ္စနဲ့သင်္ခါရကပြိုင်နိုင်သည်သင်္ခါရနှစ်မျိုးမပြိုင်နိုင်တဘောလေးတွေပြောနေတာเนาะတင်္ခါရနှမျိုးမပြောမပြိုင်နိုင်အနိစ္စနဲ့တင်္ခါရကပြိုင်နိုင်သည်ဒါကအသေးကိုရှင်းတဲ့ရှိတာဝိပဿနာဆရာတော်ဘုရားကြီးရလေအသေးကိုရှင်းတဲ့ရှိတာဝိပဿနာဒါနဲ့ကတော့ပြောကြိုက်နေဘူးလားမနေပါဘူးသူတို့နားလဲတာပါဒါမို့သဘေတင်္ခါရဟုတ်ပြီလားအကြောင်းတရားအကျိုးတရားအကုန်အကျိုးဝင်မနေဘူးလားမနေပါဘူးအဲတင်္ခါရကဖြစ်စေဖြစ်စေခိုင်မှာဝိပဿနာရှုခိုင်မလားကျူမခိုင်သေးပါဘူးတပ်ပေသင်္ခါရမိသည့်အကြောင်းတရားအကျိုးတရားသင်္ခါရတရားမျိုးမျိုးအနိစ္စပြည့်ရတာပဲယဒါအကျင့်သင်္ခါရသင်္ခါရတရားလည်းပြတ်သွားတဲ့အခိုက်နိုင်ဘယ်ခိုက်တယ်လဲပြတ်သွားတဲ့အခိုက်နိုင်အနိစ္စရောက်သွားတဲ့အခိုက်နိုင်ပညာရဝိပဿနာမေက၅ပါးပညာဖြင့်ပတ္တိရှုပေထိုကဲ့သို့ရှုပေလည်းပြီးတော့အရှုခံသင်္ခါရလည်းအနိစ္စရှုတဲ့ဉာဏ်ကမေကဘယ်လိုမိဒါပါအမှန်တူသူလည်းသင်္ခါရတရားပဲနော်သို့သောသူကအနိစ္စကိုမြင်တဲ့ခိုင်ကလေးကိုမဲ့ကင်းလို့ခေါ်သည်ဝိပဿနာလို့ဆိုသည်သို့သောအနိစ္စကပြုပြင်မှပေါ်တဲ့မဲ့ကင်းတရားလေးသူလည်းသင်္ခါရတရားလေးဘယ်လိုမေးဒါပါသင်္ခါရတရားမဲ့ဘယ်မှလမ်းဆုံးနေမဲအနိစ္စမှလမ်းဆုံးနေမဲဘာဖြစ်လို့လဲမေးဆိုအရှုခံကအစာတို့ပေါ်ပြန်သည်အရှုခံကအစာတို့ပေါ်ပြန်လာခိုင်ကျလို့ကရှုညာကလာရပေမည်ဟုတ်ပလားဒါပြန်ဒါပေါ်ရှိရဖြစ်ပြနောက်ကမဲ့ရှိရဖြစ်ပြနောက်ကမဲ့ဒီသဘောအောင်မိထားပါအဲ့တော့ရှေ့ရပြပြနောက်ကမယ်ဒီမဲ့ကလည်းကလည်းရှုပြီးတော့ချုပ်ပြန်တာပဲချုပ်တဲ့နေမှာအရှုခံလေးအစားတို့ပြောပေါ်ပြန်ပါပြီအကြောင်းကမှမကုန်မဲ့ကိုဟုတ်ပလားဒါပေအရှုခံလေးအစားတို့ပေါ်ပြန်သင်္ခါရလေးပေါ်ပြန်ပြီဟုတ်ပလားချုပ်ညာနဲ့ရှိမရှိဟုတ်ပလားကြည်လိုက်ပါကြည်လိုက်တော့အရှုခံသင်္ခါရနှိစ္စရှုတဲ့ညာကမဲ့ကသူတို့သွားနေလို့သဘောပေါက်တာပါအဲ့တော့ကိုမရှုတော့လေဒီခန္ဓာသဘောတော့ဖြစ်လိုက်ပြလိုက်အစဉ်တန်းနေမှာပဲနော်အကိုမရှိတော့ကိုမမဲ့ခင်အမြမရပဲဘူး။သူကသူကိုအတွက်ဘာမှအကျိုးမပြုတဲ့ဖြစ်ဖြစ်တဲ့အစဉ်တန်းသွားအစဉ်တန်းသွားပြီ။ဒ
တို့တန္တရာတန္တရာဆိုတာကဖြစ်ပျက်တဲ့အဆက်မပြတ်အစဉ်တန်နာဝတန္တရာလို့ခေါ်သည်ဖြစ်ပျက်တဲ့အဆက်မပြတ်အစဉ်တန်နေတာကိုတန္တရာလို့ခေါ်သည်တနည်းအားဖြင့်တခဏအသေးလေးတဲ့အဆက်မပြတ်ဒလဇံနဲ့တဘောအသေးလေးဆိုပဏ္ဏောမရောမခြင်းမဆုံးမဆိုင်တိုင်းတိုင်းပြည်နေခြင်းသည်ယုတ်နံခန္ဓာတန္တရာတဲ့ရန်လန်းစဉ်အမှန်ပဲဘယ်လိုလေးလဲနားလည်ထားပါခန္ဓာလန်းစဉ်အမှန်ပြောပါစဉ်တခဏအသေးလေးတဲ့အဆက်မပြတ်ဒလဇံနဲ့တခဏအသေးဆိုတော့ယုတ်ခန္ဓာကမျက်စိတမိတ်တရားတစ်ပင်မှာကလေးငါးရောင်လောက်မွေးလိုက်ပြက်လိုက်ဖြစ်မနေဘူးလားဖြစ်ပါရဲ့ဗျာနာခန္ဓာပြစ်တိတပိတ်လျာတပင်မှာခရီတဲသိလောက်ဖြစ်လိုက်ပြက်လိုက်မနေဘူးလားဖြစ်ပါရဲ့ဗျာအဲယုတ်ခန္ဓာကြီးနာခန္ဓာကြီးတခင်နာတခဏအသေးလေးတွေတပြည့်တခဏအသေးလေးတွေဆက်မပြဒလဇံနဲ့တဘောအသေးလေးတော့ပတ်နေမရောမခြင်းမဆုံမဆိုင်တိုင်းနဲ့ပြည်နေခြင်းသည်ယုတ်နာခန္ဓာတိုင်းရဲ့မလွယ်သောလမ်းစဉ်အမှန်ပဲဒါလေးညာနဲ့မှဆွဲနေပါသေးပြန်ပြောပြမယ်နော်ခန္ဓာလမ်းစဉ်အမှန်ကိုပြောပါသေးရင်တခဏအသေးလေးတွေဆက်မပြဒလဇံနဲ့တဘောအသေးသေးသောပဏ္ဏောမရောမခြင်းမဆုံမဆိုင်တိုင်းနဲ့ပြည်နေခြင်းသည်ယုတ်နံခန္ဓာရဲ့လမ်းစဉ်အမှန်ပဲသဘောကပေါက်ကြပါလားတခဏအသေးလေးတွေဆက်မပြဒလဇံနဲ့တဘောအသေးသေးသောပဏ္ဏောမရောမခြင်းမဆုံမဆိုင်တိုင်းနဲ့ပြည်နေခြင်းသည်ယုတ်နံခန္ဓာရဲ့လမ်းစဉ်အမှန်ပဲရကြပါလားတခဏအသေးလေးတွေဆက်မပြဒလဇံနဲ့တဘောအသေးသေးသောပဏ္ဏောမရောမခြင်းမဆုံမဆိုင်တိုင်းနဲ့ပြည်နေခြင်းသည်ယုတ်နံခန္ဓာရဲ့လမ်းစဉ်အမှန်ပဲရကြပါလားရပါပါဘုရားတော့ဝိပဿနာဆိုတာကိုယ်ခန္ဓာကဆက်မပြတ်ဒလဇာပြနေတဲ့တခဏအသေးလေးတွေကိုမြင်သာကြအောင်မြင်ပါပါအာထုဝရဝိပဿနာကိုယ်ခန္ဓာကဆက်မပြတ်ဒလဇာပြနေတဲ့တခဏအသေးလေးတွေကိုမြင်သာကြအောင်မြင်ပါပါအာထုဝရဝိပဿနာဒီကိုယ်ခန္ဓာကဆက်မပြတ်ဒလဇာပြနေတဲ့တခဏအသေးလေးကိုညင်နေကြဝိပဿနာယောဂီကြတော့တဘောအသေးပြီးနဲ့ရင်ဆိုင်တွေ့ရတဲ့အခါကျတော့တုံလို့ပါအောင်မရလားရပါပါဘုရားအမြင်ရိုးနေပြီဗောမဆန်းတော့အမြင်ဖြစ်နေပြီလို့အမေဒါပါမိခုမှငါလာပြီတော့မှတဘောအသေးကြီးနဲ့ဟုတ်လားတေးတဲ့တုန်းကလာပြီးချင်းချောက်မနေနဲ့မင်းတသေးတဲ့တင်တာငါမြင်ဘူးလားပြီမပြောဆိုလဲပြောပြီးတကယ်တော့ဒီညာဝမ်းနဲ့မှညင့်တောင်ကျိုးစားတဲ့ဘုကတေးပေါက်သေးဝါရောက်တဲ့ကမှမတွေ့မဝေးမတုံမယုံမတုံမလုံးညံလက်ကင်လက်ရှိညံလက်ကင်တန်းနိုင်တဲ့ဘုကညီကုန်ချောတော့ဘယ်လိုအရှုံးပေါ်တော့မရလဲသလုံးမိဒါပါအဲ့ဒါလေးပြန်ပြောကြအောင်နော်တပိသင်္ခါရတပိသင်္ခါရဝင်ဖြစ်စေအနိစ္စာဆိုရင်သူမရှိတော့ဘာဘူးပြတ်သွားပါပြီယတာအကျဉ်းသင်္ခါရတည်းအနိစ္စာရောက်သွားတဲ့ခိုင်တိုင်းပညာရဝိပဿနာငမေကငါးပါးပညာဖြင့်ပတ္တိရှုပေထုကသေရှုပေတဲ့သိကြီးတော့အရှုခံသင်္ခါရလည်းအနိစ္စာရှုတဲ့ဉာဏ်ကမဲ့ကဟောသိနေတာကတမှုရိယာအမှန်ကိုမြင်အမှစင်တာကိုအမှစင်တာအဝိဇ္ဇာချုပ်မချုပ်ဘယ်အသေးကိုအမှမြင်တဲ့ဉာဏ်ကလိုချင်မတယ်လေမလို့ညလူရင်လောဘတဏချုံမချုံအဝိဇ္ဇာတဏမူလနှစ်ပြချုံတယ်သမုဒယတိသာသိမနေဘူးလားသိနေပါဗျာအဲမူလနှစ်ပြအဲ့ဒါလို့မှတ်ထားပါဒီအိုနာဒီဝေါကတွေကိုထိုးသွင်းလိုက်တာတော့စသာကိုထိုးသွင်းလိုက်တာအဝိဇ္ဇာဒီအိုနာဒီဝေါကတွေမှာမွေလျောပြီးတာမထွက်နိုင်အောင်ဟုတ်ပလားလှည့်သားနေတာကတဏအိုနာဒီဝေါကတွေကိုဆွဲထိုးသွင်းလိုက်တာကတော့အဝိဇ္ဇာဒီအိုနာဒီဝေါကတွေထွက်ခွင့်မရအောင်လှည့်သားပြီးကြလားဟုတ်တယ်စေတနာကတဏဘယ်လိုမိထားပါဒါမို့တန်တရာရည်သောမြေတန်တရာရည်သောမြေခန္ဓာရည်သောမြေနှစ်ပါးကဘယ်လိုကြီးစုပြည့်လို့လဲဘောပေါက်ထားပါဒီဥပိ္ပနာပိတိပိတော်တို့ကိုထိုးစွန်လိုက်တာကအဝိဇ္ဇာဒီတန်တရာပဲကားစားအဝိဇ္ဇာကားစားဘာဖြစ်လို့ဒီတန်တရာအိုနာတဲ့ဝေါကရမထွက်နိုင်냐သည်တဏလှည့်သားကောက်ကျစ်ထားတာကိုတို့ဘုရားကိုယ်တော်မြတ်ကြီးလဲတဏကောက်ကျစ်လှည့်သားတာမင်းတို့ရိတ်စားမြင်နေပုံရောက်ပါသကွဆိုပဲတဏကောက်ကျစ်လဲသားတာဘယ်သူမှမရိပ်သားမိပါဘူးဒီလိုမိထားပါမင်းတို့တဏကောက်ကျစ်လဲသားတော့ရိပ်သားမိနေပါရောပါကွာဆိုဖရားလေးဟောနေတာပဲနော်တပည့်ဆွဲကျုပ်တဲ့တည်းသူဥပိတော့နာပိတော့သီပိတော့ဒီမှာဘာကြောင့်မရောက်လားသစ္စာမသိတဲ့အဝိဇ္ဇာအရင်ခံရှိလို့ဘာဖြစ်လို့ဒီဥပိနာပိသီပိတော့ကလွတ်လွတ်ကျွတ်ကျွတ်မထွက်နိုင်냐သေးတဏကကောက်ကျစ်လဲသားထားလို့တဏကကောက်ကျစ်လဲသားထားလို့ตาลีเนี่ยช่อทาปะมีลีเนี่ยช่อทาลุงงานลีเนี่ยช่อทาซุยรีမျိုးတွေเนี่ยช่อทาปาวินจินน่ะแห่ตาทาดูล้อมิทาบาดําตนาก๊อกจิแห่ตาတွေကိုရိတ်စားမြင်မင်းတို့နှိပ်ပိုင်းရောက်ပါသွားလို့သဘောပေါက်ထားပါတို့ဘုရားကိုရမယ်ကြာဘုရားဖြစ်ကာလမှာအနေကသာတင်းတော့အမှန်တော့ဥဒွန်ကျူတော့ပါပဲเนาะဟိုခန္ဓာတွေကဟိုဂျင်းနေမှာမဆန်းလို့နှုတ်တော်ကမြက်ပြီးဒီကာလအတန်တော့ထွက်လာတော့ဥဒွန်လို့ခေါ်တယ်အနေကသာတိတန်တာရံတနာဝိသာအနေပိသံကာကာရံကိုေသနာဒုက္ခသာတိပုဏ္ဏပုဏ္ဏကာကာရကဒိဋ္ဌောတိပုဏ္ဏကယနာကာတိသဗ္ဗတိဖာတုကဘေကကာကုတံဝိသင်္ခတံဝိသင်္ခါရကတံစိတ်တံတဏနာခယမစ္စကာ
ဟဲ့တဏှာယောက်ျားလက်သမတန်တရနဲ့ဒီခန္ဓာအိမ်နေဥပိ္ပိရောနာပြီးတော့ဥပိ္ပိနာပြီးတိပိ္ပိနေတဲ့ဒီခန္ဓာအိမ်နေတိဆောက်လာတာမင်းလက်သမလက်ချက်တော့ငါဖရာအမှန်သိပြီမင်းကငါအခုအမြစ်ပြတ်ပဲတတ်ပြီဖြက်စီးပြီမင်းစီငါ့ကိုနောက်တာဥပိ္ပိနာပြီးတိပိ္ပိနေဆက်စရာနေဆက်စရာခန္ဓာအိမ်အစ်စ်ဆောက်ရမလို့မအောင်မေတော့နဲ့တဏှာကိုအောင်းနမှုလို့အောင်းမှန်ပြီးလို့အောင်းမိထားပါအဲ့ဒါကိုအနေကစားတင်းလို့မှတ်ထားပါဟုတ်ပလားဒါပြင်ခွဲကျွတ်တွေတွေဒီတပိဥပိ္ပိရောနာပြီးတော့တိပိ္ပိရောဘယ်သူမှထိုးသွင်းလိုက်ဒါပါလေအဝိဇ္ဇာဥပိ္ပိရောနာပြီးတော့တိပိ္ပိရောဘာဖြစ်လို့ပြောနေကြတဏှာသူတို့နားလည်တာပါဒါမဲ့အဝိဇ္ဇာကအဖုံးတက်တဲ့တဏှာကလှည့်သားတဲ့တရားအဖုံးခံပြီးတော့မှအလှည့်သားခါတော့ဘယ်လိုလုပ်ပြီလဲဒီပုဂ္ဂိုလ်ကြီးဥပိ္ပိရောနာပြီးတိပိ္ပိရောထွက်မြောက်နေတာမြင်တော့မရလေဒါမို့တန်တရာဘေကသအဝိဇ္ဇာကသဟုတ်ပလားတွေ့တန်တရာဘေတော့မှဆုံးတော့ဖျားပွင့်မှဆုံးမှဘောသို့သောဖျားပွင့်မှမကြုံအောင်ဘသူကလှည့်သားကောက်ကြည့်နေတဏှာကလည်းလာကောက်ကြည့်နေတပြည့်အဝိဇ္ဇာတွေတဏှာတွေသူတို့ငယ်နိုင်ကတော့ဝိပဿနာတစ်မျိုးပဲရှိသည်ဘယ်လိုမှမထားပါဒါပြည့်ဒီငယ်နိုင်လက်နေတယ်ဘုရားကိုယ်တော်မိတ်ပေးခြင်းလို့တာနာရမှုထားခဲ့ပါပြီဒီငယ်နိုင်လက်နေတယ်သူ့ပိုင်းဆိုင်မှုရေးလဲလေတိညင်းနဲ့ဘာတသိင်သူမတူတဲ့ပါရမီတွေဖြစ်သည်ပူကြရတာသူညင်းငါးပါးတွေစွန်ကြဲကြရတာတာမန်လေးနဲ့ရထားတဲ့ဒီညာလက်နေမဟုတ်ဘူးဘယ်လိုမှမထားပါဒါမို့ဥပိ္ပိနာပိသိပြီးတော့ထိုးထိုးသွင်းတဲ့အဝိဇ္ဇာဥပိ္ပိရောနာပိရောတိပိရောမှာပျော်မှုမှုလျော်ခိုင်းတဲ့တဏှာဒီနဲ့ဒီတန္တရာပုပ္ပလာတန္တရာရည်သောမြင့်နှမျိုးကိုခြေဖြတ်ဖို့ဆိုတော့ဝိပဿနာညာပိုင်အောင်ရှားရတာတွေ့လေသိဉ္ဇီကဘာလို့သိပါရမီဖြစ်ရတဲ့ဆိုသည်ဟောဒီညာအမှန်လေးရဖို့ကုကြိုးသားရတာသူညင်းငါးပါးတွေသူညင်းရတာလေဒီညာလေးပိုင်ဆိုင်ဖို့အာထဝါရာဒါလို့နားလဲတာပါဒီမဲ့ကညာနာကင်းကဘာမို့ကအဝိဇ္ဇာကိုနိုင်တဲ့လက်နဲ့မရှိတဏှာကိုခရရဖြစ်စီနေတဲ့လက်နဲ့မရှိတဲ့ငါတို့တို့မှာခုဖျားပေးတဲ့အမွေဟုတ်ပလားအမွေလက်နဲ့ကရနေကြပါပြီအမွေလက်နဲ့ဆိုတမ္ပထားတဲ့ဝိပဿနာသုံးမနေဘူးလားသုံးလို့မိထားပါဒါမို့ဒီဝိပဿနာညာလက်နဲ့ကအမှန်ကိုမြင်နေတဲ့ဝိပဿနာအမှားကိုသိနေတဲ့ဝိပဿနာအမှန်ကိုမြင်အမှားကသိမိတာဟုတ်လားအမှန်ကိုမြင်တဲ့ဝိပဿနာအမှားကိုသိနေတဲ့ဝိပဿနာဒါစကားတာနှစ်မျိုးပြောတာပါနော်ဝိပဿနာညာဝမ်းနဲ့မှခေအောင်ကြိုးစားနေဟုတ်လားအမှားနဲ့မြင်မိသားပဲအမှားနဲ့သိမိသားပဲဘယ်လိုမိသားပါအမှားမြင်တော့မဲ့ခင်လို့ခေါ်စီအမှားအမှားကိုအမှားကိုမြင်တယ်လဲမဲ့ခင်လို့ခေါ်စီအမှားသိနေတယ်လဲမဲ့ခင်လို့ခေါ်စီဒီမဲ့ခင်ရဖို့လဲရှာရှာပါပါခက်ခဲရင်လာတော့အနေသားမြုံအထုတ်နေုံမဲ့အနေသားပြမဲ့တယ်လဲရှာရှာပါပါလားဟုတ်လားအာယုန်ဒွါရတိုက်စင်းနဲ့ပေါ်ပြနေမလားအာယုန်ဒွါရတိုက်စင်းနဲ့ပေါ်ပြမဲ့အရှုခံအဲ့တော့သင်္ခါရတက်လို့ခေါ်စီသင်္ခါရတက်မင်းဘယ်မှာလန်းဆုံးသမဲ့ဒါပေမဲ့အရှုကသင်္ခါရလည်းအနေသာအရှုတဲ့ဉာဏ်ကမဲ့ကသိနေတဲ့ကသမှုတွေဟာနောက်ခန္ဓာမလာဘကနေတော့တာဒီလိုကြီးစင်းများဆိုတော့အောင်မိထားပါတော့ဘုရားကိုယ်တော်များကြီးသဗ္ဗသင်္ခါရဖြစ်စေအနေသာဆိုရင်သူမရှိတော့ပြတ်သွားပါပြီယရာအကျဉ်းသင်္ခါရလည်းအနေသာရောက်သွားတဲ့ခိုင်နဲ့ပြတ်သွားတဲ့ခိုင်နဲ့ပညာရဝိပဿနာမဲ့ကငါးပါးပညာဖြင့်ပတ္တိရှုပေးထို့ကဲ့သို့ရှုပေးလေပြီးတော့အရှုကသင်္ခါရလည်းအနေသာရှုတဲ့ဉာဏ်ကမဲ့ကသိနေတာကတမှုတွေကနောက်ခန္ဓာမလာကနေတော့တာတပည့်ရှိကပြည့်ပြည့်နောက်ကမရှိကပြည့်ပြည့်နောက်ကမရှိကပြည့်ပြည့်နောက်ကမမရှိမှလားရှိမှလားဘယ်လိုမိထားပါအဲ့တော့သူတို့ရှိကပြည့်ပြည့်နောက်ကမနဲ့ခင်ဗျားတို့ရှုပွားနိုင်ကြမယ်ဆိုရင်ကိလေသာမချောက်ရှုပွားနိုင်ကြမယ်ဆိုရင်ကြတော့မြင်ပါများတော့အမြင်ယူပြီးကအမြင်မှများတော့ဟုတ်ပလားဒီအမြင်ပေါ်မှာညင်းဝင်မလားမလားညင်းဝင်လားမလားအေးခင်ဗျားတို့ကကိုယ့်အသေးကိုမမြင်ဘူးကြသေးလို့ဟိုးအသေးကိုမြင်မှများလို့ရင်ဒီအသင်းကခွာကျင်တာဒါသဘာဝဘောသူလုံးမိထားပါတအမြင်များရင်ညင်းဝဲရသမဲပဲအဲညင်းဝဲတဲ့ညာကိုနေပင်နာညာလို့ခေါ်သည်ညင်းဝဲတဲ့ညာကိုနေပင်နာညာပါဒါကိုကြည့်လို့ရင်ဆရာတော်ပြည့်ဘုရားအဘောကြီးဖြစ်ပြမြောင်ယူရတာဘုရားညာမေခင်မတပါအဲ့ဒီဖြစ်ပြတဲ့မုံနေအောင်ယူနေပင်နာညာမေခင်ကတော့၅ပါးပဲဘယ်နှပါးလဲငါးပါးပဲညံညံညံနေတဲ့ညံနေတဲ့ဆိုတာဟုတ်လားငါးပါးက6ပါးဖြစ်သွားတာမဟုတ်ဘူးနော်အဲ့တော့ညံနှုတ်ရကဖြတ်သွားတာနှုတ်ရကညင်သွားတာကိုညံတက်တယ်အောင်မိထားပါဟုတ်လားညံတွေက၅ပါးနဲ့6ပါးဖြစ်သွားတာမဟုတ်ပါဘူးညံကတော့၅ပါးပါပဲသို့တော့ဖြစ်ပြက်ရိုးရိုးလေးမြင်တော့ကရတယ်မကင်၅ပါးညံနေဖြစ်ပြက်ကိုညုံမုံကြီးကိုတဲ့အခါမှာဖြစ်ပေါ်လာမကင်၅ပါးညံနေနှုတ်ရကညစ်သွားပါပြီနှုတ်ရကထက်သွားပါပြီဒါလိုမဆိုမဆိုနိုင်ဘူးလားပြည့်နှုတ်ရကညှင့်သွားတာနှုတ်ရထက်သွားတော့ညံစင်တက်သည်လို့ခေါ်စီ
ဒါလေးလည်းတခါတည်းညာနေမှာတွဲပြီးရှင်းမိသားဖြစ်နေပဲစေနော်အဲ့တော့ယုံမုံကြီးလိုမကယုံမုံကြီးလိုညီခွင့်လိုမကညီလို့ရှင်ဒီနာမှာနေခြင်းသိရှိပါမတည်းလားရှိပါပါဘုရားဒီလိုပေါက်ထားပါအဲ့ဒါဆရာတော်ဘေးဥပမာပေးတော့ဟုတ်လားတေခါသားတော့ကြည်ညာရှုနိုင်သေးတယ်ပေါ့ဒီနာကလည်းမခွာခြင်းသေးဘူးပေါ့အလောင်းမှာပုံမပြတ်သေးပဲဟုတ်ဟုတ်လားရောင်ဖောလာတဲ့ခါကျတော့မြင်ရတာညီငွေလာပြီပိုးတွေလောက်တွေကြလဲထပြီးတော့မှာပေါ့ဒီလိုမိထားပါအဲ့ထပြီးတဲ့ခိုက်ကိုထပြီးတော့ဟုတ်ဗလားတပိသင်္ခါရအနိစ္စယထာပညာပတ္တိဒီလိုအောင်မိထားပါနော်တပိဖြစ်ပြမြောင်းရေဇာတဗုဒ္ဓညာဖြစ်ပြတဲ့မုံတော်ကျုံနေပင်နာညာတပိသင်္ခါရအနိစ္စတပိအနိစ္စတဲ့ပညာကတွယ်အထနေပင်ဒီဒုက္ခေဟုတ်ပါလားဒီကအာယုံမက်ကဒုက္ခလို့အဲ့တော့အမြင်ပြောင်းသွားတယ်အမှန်တော့ဖြစ်ပြက်ပဲနော်ဖြစ်ပြက်ကိုဒုက္ခပါပဲလို့ဖြစ်လက်ပြက်လက်နဲ့တသက်မဲ့ဒုက္ခရောက်နေတာပါပဲလို့အာယုံကအဲအမြင်ပြောင်းသွားတာဒီလိုမိဒါပါအဲ့တော့အာယုံဘက်ကဒုက္ခအာရမဏိကဘက်ကနေပင်တာဒါလို့ညံမျက်စိမလဲသေးနဲ့နော်အဲ့တော့ရှေ့ကအနေစာဒီကအာရမဏိကအာယုံဘက်ကအနေစာအာရမဏိဘက်ကယထာပညာပတ္တိနောက်တကအာယုမကဒုက္ခအာရမဏိကဘကနေပင်နာညံတက်သွားပြီညံတက်တယ်ဆိုပေမဲ့ငါပါပဲငါပါကတော့အဘုံမပါသေးလူသစ်တွေကလေးတွေလိုက်မှလိုက်နိုင်ကြလားမသိဘူးနော်ဘုရားဒီနေ့တက်တက်မဲ့အလုပ်တရားတက်တက်ပြောနေလို့တော်နေကိုလုံးတယ်လို့ဘာဖြစ်လို့ဖြစ်မှမသိဘူးဖြစ်နေမယ်ဆိုလို့အဲ့တော့ဒါကြတော့ဒီဒေသနာကြတော့ဘုရားကိုယ်တော်မြတ်ကြီးကကျိုးယူပါစိတ်ရှိပါလို့မလာတော့ဘူးเนาะကိုယ်တဏ္ဍာမှာပေါ်ကျင်တာပေါ်ပါသေးသင်္ခါရတရားတွေပဲရုပ်ဘက်ကပေါ်လဲသင်္ခါရတရားပဲနာမည်ကပေါ်လဲသင်္ခါရတရားပဲဟုတ်ဘူးလားအဲ့ဒီကတတိပ္ပံနေပါလေဝေဘာမနေတော့ဘူးကိုယ်တတိပ္ပံဝေဘာနာကဇဲနဲ့လိုက်ဝေဘာတာကိုရုပ်ကိုရှိတော့ကာယ ानु ဘသနာတတိပ္ပံဝေဒနာကိုရှိတော့ဝေဒနာ ानु ဘသနာတတိပ္ပံစိတ်ကိုရှိတော့စိတ်ဓာ ानु ဘသနာတတိပ္ပံပညာသင်္ခါရကိုရှိတော့ဓမ္မ ानु ဘသနာတတိပ္ပံဟုတ်လားညံကလည်းနှုတ်မယ်ပရာဂသိကလည်းအာကြည့်မယ်ဆိုရုပ်ကိုရှုဝေကာနုပသနာတတိပ္ပံရှုဝေညံကလည်းထက်မယ်လောဘကအမတန်ကြည့်မယ်ဆိုဝေဒနာနုပသနာတတိပ္ပံရှုဝေညံကတော့အလတ်သားတော့ရှိမယ်ဒိဋ္ဌိသိအာကောင်းတဲ့ပုဂ္ဂိုလ်စိတ်ကိုရှုဝေညံကလည်းထက်တယ်ကိလေသာကလည်းပါတယ်အဲ့တော့ဓမ္မနုပသနာရှုဝေအဲ့ဒါကဇေယျနဲ့ဝေဘာထားတာဒါကြောင့်ဘာမှမဝေဘာတော့ဘူးရုပ်ကိုရှုစိတ်ကိုရှုလို့မလာတော့ဘူးကိုယ်တဏ္ဍာဘောဂျနာဘောပဲပေါ်လင်းကသင်္ခါရတရားပဲဘယ်လိုဆုံးဖြတ်ရမလဲပေါ်လင်းကသင်္ခါရတရားပဲသင်္ခါရတရားမှာဘာမှလမ်းဆုံးသမဲလမ်းဆုံးသမဲပဲဒါပဲဒါပဲသင်္ခါရဆိုဖြစ်စေအနိစ္စဆိုသူမရှိတော့ပြတ်သွားပြီဟုတ်ပလားအဲ့ဒီပြတ်သွားတဲ့ခိုင်နေတဲ့ယတာအကျဉ်းသင်္ခါရတရားလေးအနိစ္စရောက်သွားတဲ့ခိုင်နေပြတ်သွားတဲ့ခိုင်နေပညာရဝိပဿနာမဲက၅ပါးပညာဖြင့်ပတ္တိရှုပေထိုကဲ့သို့ရှုပေလည်းပြီးတော့အရှုကသင်္ခါရလည်းအနိစ္စရှုတဲ့ဉာဏ်ကမဲကဟောအမှန်ကိုမြင်တော့အမှန်စင်တယ်တော့အဝိဇ္ဇာချုပ်အပြစ်ကိုအမှန်မြင်နေမှာတော့အနိစ္စကိုအမှန်မြင်နေမှာတော့ဘယ်အနိစ္စကိုအမှန်မြင်နေညာကလိုချင်မတယ်လဲမလိုချင်လိုချင်လောဘလောဘတဏှာချုပ်မချုပ်ဟုတ်ပါဘူးဗျာအဲအဝိဇ္ဇာတဏှာချုပ်တော့မူလနဲ့ပြချုပ်မနေဘူးလားဟုတ်ပါဘူးဗျာဘာသစ္စာသိနေပါလိမ့်အကျိုးသစ္စာလားအကြောင်းသစ္စာလားအကြောင်းသမှုတဲ့သစ္စာတဲ့အကျိုးပြနေတာဩနာတရေတွေ့ရရှိပါမလားသမှုတဲ့သစ္စာသမှုတဲ့သစ္စာအိုးเจ้าနာကြောင့်သေเจ้าတွေကိုသမှုတဲ့သစ္စာလို့အောက်မိထားပါဒီလိုအိုးเจ้าနာကြောင့်သေเจ้าဆိုတာသမှုတဲ့သစ္စာချုပ်နေပါတော့အိုးနာတဲ့နောက်တစ်ပံတွေ့တယ်ယူပါမလားယူပါပါဘုရားမောမနမသစ်တဲ့နိဗ္ဗာန်ရောက်တယ်မရောက်တယ်ဟုတ်ပါပါဘုရားအဲ့အိုးနာတဲ့ချုပ်ပြီးသလားမောမနမသစ်တဲ့သဘောနိဗ္ဗာန်လို့ခေါ်သည်ဘယ်လိုမိထားပါဘာတွေချုပ်လဲဒုက္ခတွေချုပ်သွားတာတော့ဒုက္ခនិရောဓသစ္စာဒုက္ခကဆင်းရဲတာនិရောဓကချုပ်ရသစ္စာကအမှန်ဆင်းရဲတွေချုပ်သွားတာစီရဲချုပ်သွားတာကိုအဲနိရောဓသစ္စာနိဗ္ဗာန်လို့အောင်မိထားပါဘယ်လိုစီရဲချုပ်လဲဩနာသိဒုက္ခတွေချုပ်သွားတာဩနာသိဒုက္ခတွေချုပ်သွားမဩမနာမသိနိဗ္ဗာန်ညာကျိုင်းတယ်လို့အောင်မိထားပါဘယ်လိုနားလည်ထားပါဒါပေသဗ္ဗေသင်္ခါရအနိစ္စာသဗ္ဗေသင်္ခါရဆိုဖြစ်တဲ့အနိစ္စာဆိုပြတ်သွားပါပြီမရှိတော့ပါဘူးယထာအကျဉ်းသင်္ခါရတည်းလည်းအနိစ္စာရောက်သွားတဲ့ခိုင်တိုင်းပညာရဝိပဿနာမေက၅ပါးပညာဖြင့်ပတ္တိရှုပေဒါပေအနိစ္စာနဲ့ဟုတ်လားပညာကတည်းတည်းနောက်တကရှုပါများလို့ရှင်ညင်းဝင်မလားမလားညင်းဝင်လားမလားဖြစ်လိုက်ပါဘူးဖြစ်လိုက်ပြက်လက်နဲ့တသက်ဒုက္ခရောက်နေတာပါပဲအာယုမကဒုက္ခအာရမဏိကဘကနေပင်တာညံတက်သွားပြီ
ညံတဲ့တဲ့ဆိုငါငါးဘာက6ဘာဖြစ်သွားတာဟုတ်ပါသလားဟုတ်ပါဘူးခင်ဗျာနှုရကညံ့သွားတာကိုညံတဲ့တယ်လို့ခေါ်သည်နှုတ်ရကထက်သွားတဲ့သဘောကိုညံတဲ့တယ်လို့ခေါ်သည်ဒီလိုမေးဒါပါအဲ့တော့မုံလူမကမုံရင်ဒီနားမှာဆက်နေခြင်းသိရှိပါမယ်လားပြန်ပြောကြအောင်နော်သဗ္ဗေသင်္ခါရအနိစ္စညရာပညာပတ္တိအထနိဗ္ဗိနိဒုက္ခေဧတမကဝိတ္တုရိယဧတဧသောထိုကားသို့ယုံမုံလူမကယုံမုံခြင်းယုံမုံခြင်းယုံမုံခြင်းရှိတဲ့အခါကာလ၌ဝိသုဒ္ဓိယဟုတ်ပလားဝိသုဒ္ဓိယဆိုတော့အာရမတိကောကအဲဒုက္ခတွေကုံသွားမယ်ဒုက္ခတွေစင်ကြဲသွားမယ်ဖြစ်ပျက်တွေစင်ကြဲသွားမယ်ဒုက္ခဆိုလည်းဖြစ်ပျက်ပဲနော်ဖြစ်ပျက်တွေစင်ကြဲသွားမှာခုဟာခင်ဗျားကြီးတို့ကအာပါမပြေကြသေးလို့ညာအောင်မှာဖြစ်ပျက်တွေတွေ့နေရတာကိုဖြစ်ပျက်ပေါ်တော့အာပါလည်းပြေသွားရောအာလျာလည်းပြတ်သွားရောဩတက်တက်မဲ့ဒုက္ခမဲ့ပဲဒုက္ခတက်တက်ပါပဲလို့ညာလေးယတိပြဆုံးဖြတ်ချက်ချလိုက်ပါရောဟောအာအာယုံဘကမဖြစ်မပြတဲ့နိဗ္ဗာန်အာရမတိကဘကတော့တပတိမဲ့ညာတိလမဲ့ခင်တို့မှမြဲသွားပြန်အကျုံဝင်လာပြီဒီတော့မှအာယုံဘကဝိတုဒ္ဓအာရမတိဘကမဲ့ကတို့လို့နားလည်ထားပါအဲ့လိုရှိကအာယုံမှာအာယုံဘကစင့်ကြတာကိုဒီကညာကမြင်ထားမှာနောက်ကလည်းဒီဒိဋ္ဌိနဲ့ဝိသေကကအနုတ္တရနဲ့ကစင်ကြဲသွားပါပြီ။ငါတို့အပယ်လေးပါဒုက္ခနဲ့စင်ကြဲသွားပါပြီ။ဒီလိုမိထားပါ။အဲတော့ဒီအဝိဇ္ဇာတေတနာတွေကိလေသာဝတွေစင်ကြဲမသွားဘူးလား။စင်ကြဲပါပါ။ကိလေသာဝိသုဒ္ဓိဝိသုဒ္ဓိ။ငါတို့ကာမဝိသုဒ္ဓိ။ဒီလိုမိထားပါ။ကံနဲ့လည်းမြောက်ကြမြည်တော့ပါကာမဝိသုဒ္ဓိ။အပယ်လေးပါဥနာတေတွေ့ကြရှိပါမလား။ရှိပါပါဘုရား။ဒါအပယ်လေးပါဝိသုဒ္ဓိ။ဝိပါကဝိသုဒ္ဓိ။ဝိသုဒ္ဓိလမ်းစဉ်ဒါပဲအာယုမကမဖြစ်မပြတဲ့နိဗ္ဗာန်ဖြစ်ပြတဲ့ဝိသုဒ္ဓိအာရမတိကသောတပတ္တိမေညံဒီနောက်ဘက်ကလည်းကိလေသာဝိသုဒ္ဓိအဝိဇ္ဇာတဏ္ဍကိလေသာဝအဲ့ဒါသင်ကျဲသွားတော့ကိလေသာဝိသုဒ္ဓိခေါင်းဆောင်ကိလေသာဝိသုဒ္ဓိဖြစ်မှာတော့နောက်ကကံနေထားမြောက်ပါအောင်မလားကာမဝိသုဒ္ဓိကံနေချုပ်ဒီမှာတော့ကံနေသင်ကျဲသွားမှာတော့နောက်တော့ဥနာတရေတွေ့ရရှိပါမလားဝိပါကဝိသုဒ္ဓိဝိသုဒ္ဓိလမ်းစဉ်သဘောကပေါက်ကြလားပေါက်ပါရဲ့အဲဒါပြင်ခွဲကျွတ်တဲ့သူဒီဖြစ်ပြအမြင်မဆုံးသေးသမျှကာလာပါလို့မဖြစ်မနေရှူပွားပေးကြပါတော့ဖြစ်ပြမြောင်ယူယထာဘုဒ္ဓညံ၅ပါးပဲဖြစ်ပြမောင်ယူနိဗ္ဗိနညံ၅ပါးပဲအဲဖြစ်ပြတွေဆုံးသွားအောင်ယူမဲ့ညံတောတပတိမဲ့ညံဒီမှာအာယုမကမဖြစ်မပြတဲ့နိဗ္ဗာန်ဖြစ်ပြတွေစင်ကြယ်သွားလို့သူကဝိသုဒ္ဓိလို့ခေါ်ပြန်တယ်ပါရိဝိသုဒ္ဓိဖြစ်ပြဝိသုဒ္ဓိဒုက္ခဝိသုဒ္ဓိခန္ဓာဝိသုဒ္ဓိတို့လို့မိထားပါအဲ့တော့အာယုဘကမဖြစ်မပြတဲ့နိဗ္ဗာန်အာရမတိဘကဘကသောတပတိမဉ္ဇဏ်နောက်ကဘာတွေသင်ကျဲသွားလဲဟောအဝိဇ္ဇာတဏ္ဍာတွေကိလေသာတွေသင်ကျဲသွားပါပြီဒါပေမဲ့ကိလေသာဝိသုဒ္ဓိခေါင်းပေါင်းကိလေသာတွေသင်ကျဲနေပါတော့နောက်တာကံနေထားမြောက်ရရှိပါမလားရှိပါပါဘုရားကာမဝိသုဒ္ဓိနောက်တာအကျိုးပေးဩနာတွေတွေ့ရရှိပါမလားเออวิบากวิทุฏฐิวิทุฏฐิลั่นซินตะโลมิถ้าว่าเราเสียรอพระยาผิดเปียนเมียงอยู่ยะธรรมุฑญาณผิดเปียนมุ่งหนองอยู่เนบีนาญาณไอ้ผิดเปียนส่งกองอยู่แม่ญาณญาณซินต้มมาเนี่ยนิพพานอยากอ๋อปู่เนี่ยลั่นซินอมันโลเอาไม่ถ้าว่าตลอดชินทารีพุทธาโกเลยฮอดจะส่งมาดาบูเนี่ยญาณตะนี่เสบะดิเสร็จจอบะดิทีเนี่ยมาปาปาวล่ะอจုံဝင်นี่ล่ะบ่ออจုံဝင်ซะโลตะบ่ปอกถ้าว่าအဲ့တော့ညံစင်ညံစင်ဆိုတာခင်ဗျားတို့ဟုတ်ပလားဘယ်လိုတော့ကျုံးဝင်နေသလဲဆိုရင်တဲ့ဟုတ်ပလားဝိပဿနာသတ္တမသနာညံကခန္ဓာနဲ့လှည့်ပြီးသုံးသပ်တဲ့သံပပနာညံလို့ခေါ်သည်မိကုံလည်းပြောတော့သမသင်္ကပ္ပမေကုံလို့ခေါ်သည်မြည်နေလားမမြည်ဘူးလားမပြတ်ဖိနေလားပြတ်နေလားမပြောင်းမနေလားပြောင်းနေလားသုံးသပ်တဲ့ကိုသမသံပါသံမသနာညံလို့ခေါ်သည်မိကုံလည်းပြောတော့သမသင်္ကပ္ပမေကုံလို့ခေါ်သည်အဲ့တော့သမသနာညံနဲ့ပတ်သက်ပြီးကလားဟိုဝတ်တို့ခန်းတိစရာတော့ရေးတဲ့တစ္ဆာအလင်းပြတဲ့ကတာမပဒညာသုံးသပ်ပုံသုံးသပ်နေလေနားထောင်ကြည်တန်းအဲ့တော့စဉ်းစားကြည်တန်းဒီမှာစက်ကမဲ့အပြက်ကလေးတွေမရှိပါဘဲနဲ့မနေပန်းပြက်တွေဖြစ်နေမှာမလားမနေပန်းပြက်တွေမရှိပါဘဲနဲ့နိုင်ပန်းပြက်တွေဖြစ်နေမှာမလားနိုင်ပန်းပြက်တွေမရှိပါဘဲနဲ့ရက်ပန်းပြက်တွေဖြစ်နေမှာမလားရက်ပန်းပြက်တွေမရှိပါဘဲနဲ့လပန်းပြက်တွေဖြစ်နေမှာမလားလပန်းပြက်တွေမရှိပါဘဲနဲ့နှစ်ပန်းပြက်တွေဖြစ်နေမှာမလားနိဗ္ဗာန်ပြည့်တယ်မရှိပါဘူးနဲ့ဘဝပြည့်တယ်ဖြစ်နေမှာမလားဘဝပြည့်တယ်မရှိပါဘူးနဲ့တန်ត្រာပြည့်တယ်ဖြစ်နေမှာမလားဖြစ်နေပါဘူးခင်ဗျာဘယ်တန်ត្រာမှတပြည့်တည်းပြည့်နေရသေးဘဝပြည့်တယ်များနေလို့
ဘဝပြည့်တွေမြားရသည်နှစ်ပိုင်းပြည့်တွေမြားနေလို့နှစ်ပိုင်းပြည့်တွေမြားနေရသည်လပိုင်းပြည့်တွေမြားနေလို့လပိုင်းပြည့်တွေမြားနေရသည်ရက်ပိုင်းပြည့်တွေမြားနေလို့ရက်ပိုင်းပြည့်တွေမြားနေရသည်နိုင်ပိုင်းပြည့်တွေမြားနေလို့နိုင်ပိုင်းပြည့်တွေမြားနေရသည်မနေ့ပိုင်းပြည့်တွေမြားနေလို့မနေ့ပိုင်းပြည့်တွေမြားနေရသည်စက္ကံမဲ့တွေမြားနေလို့ဟောအပြန်လာအဲ့ဒါကိုသုံးသပ်နေမယ်ဆိုရင်အရာတမသနာညာလို့ခေါ်သည်ဟုတ်ပါလားအဲ့တော့သုံးသက်တော်သုံးသက်တော်ခင်ဗျားတို့အဖြစ်ပြက်တဲ့ညာနဲ့ရှင်းလာပေမှာပေါ့မရှင်းသင့်ဒါလေးပြန်တော့သုံးသက်နေအဲ့တော့ခင်ဗျားထုံကျင်တာလေးတစ်မျိုးပဲစဉ်းစားကြည့်ပါဟုတ်ပါလားတရားလေးထိုင်လို့အဲ့တော့ဆယ်မိနစ်လောက်ရှိလာပြီထုံကျင်နေတာသူထုံကျင်တဲ့သဘောလေးဒီဘယ်လောက်ကြာပလဲဘယ်ွေကြာပလဲစဉ်းကျင်ကြည့်လိုက်စဉ်းကျင်လိုက်ဆယ်မိနစ်လောက်ရှိသွားပြီဒီမှာ10မိနစ်မှာဟုတ်ပါလားစက္ကန့်60စက္ကန့်ဆိုရင်စက္ကန့်600ဒီစက္ကန့်600သားလောက်ထုံကျင်မှုလေးတွေဟုတ်ပါလားပထမစက္ကန့်မှာပေါ်တဲ့ထုံကျင်မှုလေးမချုပ်ပါဘဲနဲ့ဒုတိယစက္ကန့်မှာထုံကျင်တဲ့သဘောလေးအစ်စ်ပြနေပါမလားပြနေပါဘူးဗျာဒုတိယစက္ကန့်မှာထုံကျင်တဲ့သဘောလေးမချုပ်ပါဘဲနဲ့တတိယစက္ကန့်မှာထုံကျင်တဲ့သဘောလေးအစ်စ်ပြနေပါမလားပြနေပါဘူးဗျာဒီ7မိနစ်ရင်စက္ကန့်ပေါင်း600ဒီထုံကျင်တဲ့သဘောလေး600လောက်ဖြစ်ပြတ်သွားလေရဲ့သုံးပြချက်မချနိုင်ဘူးလားအဲ့လိုလေးသုံးပြပြီးတော့မှမင်းဖြစ်ပြန်နေပဲမင်းဖြစ်ပြန်နေပဲမင်းဖြစ်ပြန်နေပဲသုံးပြချက်ချနေမသာမရှိဒါပေမဲ့အတိပိုင်းမှာအလုတ်ပိုင်းတဲ့ဆိုဒီသဘောလို့အောင်မိထားပါဟုတ်ပါလားမပိုင်သေးသမာသနာညာပြန်သုံးတန်းနေသမာသင်္ကပ္ပမြင်မကင်းနဲ့ပြန်ထိုးရင်းနေထိုးရင်းနဲ့ရှင်ထိုးရင်းပါများရင်ဟုတ်ပါလားအဖြစ်ပြမြင်တာဥရိယဝေယညာညာကြီးကြတဲ့ရင်ဟုတ်ပါလားအဖြစ်ကောမင်းအပြိုက်တဲ့တသက်မြင်တာကဘင်္ဂညာဒါဖြင့်အဲ့သမာသနာညာရဲ့ဥရိယဝေယညာရဲ့ဘင်္ဂညာရဲ့ကိုသုံးညာပေါက်ကိုယထာဘုရားညာလို့ခေါ်သည်အနိစ္စလို့ခေါ်သည်သလိုမိထားပါအဲ့တော့ဖြစ်ပြမြောင်းယူယထာဘုဒ္ဓညာနောက်တခါအဖြစ်ပြတဲ့အပြည့်တွေမြင်မှာများလို့ရင်အဲ့တော့တသမဲ့ဘေးသင့်နေရပါလို့မြင်တဲ့ဘယာညာတသမဲ့အပြည့်သင့်နေရပါလို့မြင်တဲ့အာရိနဝညာဘေးသင့်နေလို့မြင်တာကဘယာညာတသမဲ့အပြည့်သင့်နေရပါလို့မြင်တာကအာရိနဝညာပြေမုံကြီးငွေတာကနေဗိန္ဒညာလေဘင်္ဂညာယအာရိနဝညာယနိဗ္ဗိနညာယဒီသုံးညာပေါင်းမှနိဗ္ဗိနညာလို့ခေါ်သည်ပြီးတော့မှဟုတ်ပါလားဒီဖြစ်ပြနေပေတဲ့ကလွမြောက်ခြင်းတဲ့ကမောစီတုကမြဒါညာလွမြောက်ခြင်းဖြင့်လွပြောင်းညာလွမြောက်ခြင်းညာဆိုလေလွမြောက်လောက်ညာကမင်းကြည်သေးတဲ့အတွက်ဖြစ်ပြကိုပဲပြန်ပြီးတော့အာရုံပြတော့အာထုံနေရတော့အဲ့ဒီအာထုံနေရရညာကိုပဋိသင်္ခာညာလို့ခေါ်သည်ပဋိသင်္ခာညာနဲ့ဖြစ်ပြကိုအာရုံပြတော့ပြန်အာထုံနေပြီးတော့မှဟုတ်လားနောက်ကြတော့အော်ကျက်တော့ပြက်နေတာကွာမင်းကလည်းဖြစ်ပြက်ဘောကမင်းဖြစ်ပြက်ပြားဘောကမင်းဝတရားပဲကြည်နေဘောကငါဝတရားပဲသင်္ခါရတရားဘောကလစ်လျူရှုပေကလားဟုတ်ပါလားရှုပေါ်နေညာကိုသင်္ခါရုပဲခါညာလို့ခေါ်သည်ဘယ်လိုမိထားပါပြီးတော့မှပရိကံဥပဇာအနုလို့အဲ့ဒါတွေကဝိသီဘိုက်မှာဖြစ်သွားတဲ့ညာတွေပရိကံဥပဇာအနုလို့အဲ့ဒီညာသုံးပါးကအောက်ညာနေတဲ့လျော်တဲ့အထက်ညာနဲ့လျော်တယ်အထက်ညာအောက်ညာနှစ်မျိုးလုံးလျော်တယ်သူကအနုလောမညာလို့ခေါ်သည်တလုံးမိထားပါပြီးတော့မှအဲ့ဒီအနုလောမညာသုံးပါပြီးတော့မှအဲကုတရုညာကုတမှုညာဆိုတော့ညာကတော့လောကီသို့သောလောကီဖြစ်ပျက်ကိုကြောခိုက်သွားပါပြီမဖြစ်ပျက်တဲ့နိဗ္ဗာန်ဘုရားညာမျက်နှာမူသွားပါပြီအဲ့ဒါကိုဟုတ်ပါလားကုတရုညာလို့ခေါ်သည်ပြီးတော့မှကုတမှုသုံးပြီးတော့မှသောတပတိမညာတကြိမ်နောက်ကတော့ညာနှုတ်တဲ့ပုဂ္ဂိုလ်မှာတောတပတိဖုံညာနှစ်ကြိမ်ညာထက်တဲ့ပုဂ္ဂိုလ်မှာတောတပတိဖုံညာသုံးကြိမ်ပြုမဆင်းခြင်းသုံးတဲ့ဟုတ်လားပစ္စဝကရညာအကြိမ်များသွားဘာမှဘူးစရာမရှိတော့ဘူးအဲ့ဒီညာနေအပေါ်ကုံလုံးပေါက်ကိုဟုတ်လားမညာလို့ခေါ်သည်ဒီညာသုံးပါတဲ့မှာညာစဉ်၁၀ပါအကုန်ပါနေသည်သဘောကပေါက်ကြပါလားပေါက်ပါပါအေးဒါပြင်ကဲသမာဓိဏညာကဟိုဟိုယထာဘုဒ္ဓညာကသုံးပါနိဗ္ဗိဏညာကသုံးပါပေါင်းလိုက်တော့6နောက်တကဒီကမောဇိတုကမြဒါညာရဲ့ပဋိသင်္ခာညာရဲ့သင်္ခါရုပ္ပကညာရဲ့အနုလောမညာရဲ့ဟိုတဒါ၄ညာနော်အနုလောမညာရဲ့ပေါင်းလိုက်တော့6ညာမင်းတို့ကကိုဒရုညာပြီးတော့မှသောတပတိမေညာ7ညာဖြစ်မသွားဘူးလားနောက်တကသောတပတိဖူညာသတ္တုံညာနောက်ကသောတပတိပစ္ဆေကဒါညာ14ညာဟိုနာမရူပပရိစ္ဆေညာပစ္စေပရိက္ခညာ2ညာပေါင်းလို့16ညာ
အဲ့တော့ခခန္ဓာပရိသုံသမုပ္ပါဒ်ကနားလည်ရင်နာမရူပပရိသေဒညာပိစ္ဆာပရိကညာဒါပရိသုံသမုပ္ပါဒ်နားလည်ရင်မနဲ့ရနိုင်တဲ့နှစ်ညာဒီလိုမိထားပါဒီအာထုမရနိုင်တာကဟုတ်ပလားဒီ၁၄ညာပရိသုံမတရားတိကမြန်ရနိုင်တာကနာမရူပပရိသေဒညာပိစ္ဆာပရိကညာဒါတိမှုနဲ့ရနိုင်တာကနှစ်ညာအာထုမရနိုင်တာက၁၄ညာပေါင်းလိုက်တော့၁၆ညာအဲ့တော့ညာစဉ်၁၆ပါလို့ခေါ်သည်ညာစဉ်ဆက်ကြောက်ပါလို့ခေါ်ပင်ခေါ်ညာလဲကိုအားထုတ်တဲ့အလုပ်ထဲမှာအကုန်လုံးကျုံးဝင်နေပြီလို့သဘောပေါက်ထားပါအဲ့တော့ဒီလောကခရီးတို့မဖြစ်မနေစွန့်စားတာအားထုတ်ရဲ့ဘာမှစွန့်စားတာမဖြစ်မနေအားထုတ်ရဲ့ဘာမှဘာကြောင့်လဲဆိုရင်ဒီယုံနာခန္ဓာကြီးကလည်းဘုရားကိုယ်တော်မြတ်တဏှာဟောတာကြတော့ဟောတာနေတော့သူသာတမားကြီးပဲဘာကြောင့်လဲဆိုရင်ကြီးမရံဖြစ်လေတာယာရာယဟန်ကြီးကပေမင်းတေမင်းလို့ဟောကြပါတယ်ဗျာတဲ့မြတ်စွာဘုရားဟောပါတယ်ဗျာတဲ့ပေမင်းဆိုဘယ်တရားလဲတိပြသေးတိကွရှိရင်တိပြသေးဆိုတာဖြစ်သားတဲ့ရူပံမာရောဟိတဲ့ရုပ်တရားလဲတေမင်းမဲ့ကွာတဲ့ရုပ်တက်ရံလဲတေရမှာပဲဟုတ်ပလားပထူပြတ်တော့ဝန်လျှောလို့မတည်နိုင်ဘူးလားအာဘောနှိမ့်စေတော့ခင်ရောက်ဖို့တော့မတည်နိုင်ဘူးလားအဲသွေးတွေပါတယ်အန်တော့တေသောပြတ်လို့မတည်နိုင်ဘူးလားเออเต็มดาบิยุคเดียวละเต็มโหมโหครับดูน้องละน้าเลยทาบาดาบโหป่ะเวทนาขันธ์จะတော့လဲเต็มတယ်မျိုးပဲအဲ့တော့သူကဝိညာဉ်လိုက်စားရင်လည်းဒါမို့ဆရာတော်ဘုရားကြီးကရည်တွေကငားတယ်ရည်ထဲမှာနေတယ်ငါကိုယ်မမှန်သေးတာဝိညာဉ်သုံးမပေါင်းပြတော့တတ်လို့တဲ့ကြည်သံဟိုငါသာလေးချထားတော့ငါသာကိုမြင်တာကဥပ္ပခာဝိညာဉ်ငါသာကိုမြင်တာကဥပ္ပခာဝိညာဉ်ငါသာလို့မြူလိုက်တော့ဒုက္ခဝေဒနာမြူလိုက်တော့ဒုက္ခဝေဒနာအဲတဏှာကတကကုံမဆွဲပြီးရိုက်တက်လိုက်တော့ဒုက္ခဝေဒနာဝေဒနာသုံးမှပေါင့်တယ်လို့ရေးတယ်မှနေတယ်ငါကုံမမသေးရလေသည်သလုံးမိထားပါခမဲကျွတ်လို့လေဒုက္ခဝေဒနာကောက်ကောက်ပေါင်းလိုက်နေကြတာနဲ့ဒုက္ခမှလမ်းဆုံးပြီလားဘဝခန္ဓာပြည့်စည်ကြတဲ့ဘဝတွေနောက်ကစေမပေါလို့သေးရသေးတဲ့ကြပညာခန္ဓာကတတမသွားကောင်းနေရမလာကောင်းနေရတိုက်တွန်းတော့ဟုတ်လားအပေါင်းကအလာမပြတော့ငှက်ပြပြီးတော့သေးပြန်တော့သင်္ခါရခန္ဓာကသတ်လို့သေးတာကိုယ်စိတ်ကိုယ်မနဲ့လို့ကြိုးစားချသေးလို့သေးရဒရိုက်ဘောခုံချလို့သေးကြသေးရအဲ့ဒါကြောင့်စိတ်သားလို့သေးတာဝိညာဉ်နဲ့ခန္ဓာသတ်လို့သေးတာဒီခန္ဓာငါးပါးအကောင်တည်းလားသေမင်းနဲ့အမှန်ပဲလားသေမင်းနဲ့အမှန်ပါဗျာဒါပြင်သေမင်းနဲ့ကဘယ်မှာရောက်နေခဲကြည့်လို့ခန္ဓာထဲမှာရောက်နေဒီသေမင်းနဲ့ပတ်ပါလေသေမင်းမရှိတဲ့နေရာရှိပါမလားရှိပါဗျာဒါကိုယ်စိတ်ချောပါယောဂကအတွင်သေမင်းတွေနောက်ကအပြင်ကလည်းဘောဓာငွေကြိုက်ခမ်းတော့သေးရမယ်ဘေးတွေအဲ့တော့ဆင်းနေမလို့သေးရမယ်ဘေးတွေကြားကြိုက်ခမ်းတော့သေးရမယ်ဘေးတွေအပြင်ဘေးတွေလည်းသေမင်းတွေကအများကြီးအတွင်းဘေးတွေသေမင်းတွေကအများကြီးသလုံးမိထားပါဒါပေမဲ့အဲ့ဒီထဲမှာမိမိတို့တွေကဝိပဿနာလို့အားထုတ်နေတာဒီသေမင်းတွေပဲကလွတ်မြောက်ထွက်ပြေးရမယ်အခါသလုံးမိထားပါဒါပေမဲ့ဒီမဲခင်ကြီးဆိုတော့ကသေမင်းတွေပဲကလွတ်မြောက်ရလွတ်မြောက်ကြောင်းလမ်းကောင်းလေဘုရားကိုယ်မြေအမွေချမ်းသာကလို့သဘောပေါက်ထားပါအဲ့တော့မဟာဝိသုဒ္ဓရမှာဆရာတော်ဘုရားကြီးရန်သူဝိုက်နာတို့ယောက်ျားကပြေးသွားဖို့ရလမ်းပေါက်တာလည်းမပြည့်ထွက်လမ်းတွေမဟုတ်ကြီးရန်သူဝိုက်နာတို့ယောက်ျားကပြေးသွားဖို့ရလမ်းပေါက်တာလည်းမပြည့်ထွက်လမ်းတွေမဟုတ်ကြီးတလူတွေမရှိဘူးရှုဖို့ရှုဖို့ပွားဖို့ပြည့်နေမယ်ဖြစ်နေမယ်ဆိုရင်ဟုတ်ပလားပေမင်းရဲ့လက်တွဲမှာခေါင်းစည်းပြတာခင်ဗျားတို့ပေကျင်သေးလို့ဘောတပြည့်အသေးလို့တဲ့လို့မအပ်လို့ကျင်သေးရဲ့ပေကျင်သေးလို့ဘောဘယ်လိုမပြောရဘဲဘူးလားမစင်လူလေအေးကြီးလေးနဲ့ရေစင်းရှိလက်မစေးရကန့်တွေမရှိလေကိလေသာအညစ်အကြေးတွေကဂျင်းညောတွေကပွားနေတဲ့ခန္ဓာတွေဒီကိလေသာအညစ်အကြေးတွေဘလပွားနေဟုတ်ပလားဒီမဲ့ရည်မဲ့စင်မဲ့ရည်ကဟိုလိုမဲ့ခင်ရည်စင်ကံကြီးနဲ့ပါဆင်းပြီးတော့ချိုးလိုက်တောက်လိုက်ဆိုချိုးလိုက်သုံးလိုက်မယ်ဆိုရင်ချက်ချင်းစင်ကြယ်မသွားနိုင်မေဘူးလားအဲတကယ်လို့ချိုးချင်းသုံးချင်းစင်ကြယ်ချင်းဟိုမရှိပါဘဲနဲ့တန့်ချင်းမရှိပါဘဲနဲ့ကံမုံရွှောက်ပြီးတော့ပြန်ဆင်းသွားမယ်ဆိုရင်ရည်ကံရဲ့ပြည်လို့ပြောစရာရှိပါမလားပန်းရှင်လို့ကောင်မှမသိတဲ့လဝလာရပြလို့မပြောမလားပြောမလားမပါပါဘုရားမစဉ်လူလင်အေးကြီးလေးနဲ့ရေစင်ကြီးလက်မစေးရကန့်ရမရှိလေအနံပကံဘေးပြန်များသာတန္တရမထွက်ရလာမှသမထဝိပဿနာကိလေသာမြင့်တန့်သိကြောသည်ရေအေးလေးမရှိပါလဲနဲ့မပြေထွက်လို့မစေးလို့မင်းပြူကိုအတွက်ပြီဟုတ်လားအနံပကံဘေးပြန်များသာတန္တရမအနံပကံဆိုတာဟိုရေတွက်လို့မရတဲ့အရေတွက်တယ်နော်ဘုလိုမိသားပါအသင်ချေအနန္တတွေကိုအနဘကံဘေးပြများသာတန္တရာမှသာတန္တရာတန္တရာနဝင်ချူသက်တလုံးမှမရှိအပေလီပါသာတန္တရာဘေးတွေရပ်ပြေရှိပါဘေးသာတန္တရာဘေးတွေရန်သူငါးပါးဘေးသာတန္တရာဘေးတွေဥဘေးတွေနာဘေးတွေသေဘေးတွေ
ဟုတ်ပြီလားရပဲအဲပြတ္တနာတရား၅ပါးပဲဝိပယတိတရား၄ပါးပဲ၈ပါးသောဓာတ်နဲ့၁၆ပါးသောဥပါဒောတွေ32ပါးသောကံသို့ကျမသို့ဘေတွေဒီဘေးတွေအကုန်လုံးသင်္ခါရတရားလို့ဟုတ်သံသရာဘေးလို့အောင်းနေတာပါအနာပကဘေးပြန်များသောသံသရာမှထွက်ရလာမှတမထဝိပဒနာတမာတိမဲ့ခင်သောမောသမထလို့ခေါ်သည်ပညာမဲ့ခင်သောဝိပဒနာလို့ခေါ်သည်ဒါထွက်လန်းအစ်စ်လို့အောင်းနေတာပါအနာပကဘေးပြန်များသောသံသရာမှသံသရာသာဒီယုံနာခါနဲ့နာမည်တစ်မျိုးပဲနော်အနမကဘေးပြန်များသောသံသရာမှထွက်ရလာမှတမထဝိပဒနာကိလေသာပင်သင်းကြောစီကိလေသာဆိုတော့ခမလို့ဟုတ်ပလားအမှားစင်တော့အမှားမြင်တော့အမှားစင်တော့အဝိဇ္ဇာကိလေသာထုံနေပါပြီနောက်တစ်ခါဘယ်အသေးမှအမှားမြင်နဲ့ဉာဏ်ကမလို့ကျင်တော့လူကျင်တဲ့တဏှာတဏှာဥပါဒဏ်ထုံနေတော့ဟောတဏှာလောဘကိလေသာလည်းဒေနေပါပြီဓမ္မစင်ချင်းကြီးတွေအောင်းမိတာပါအနမကဘေးပြန်များသောသံသရာမှထွက်ရလာမှတမထဝိပဒနာကိလေသာပင်သင်းကြောစီရည်ဤလေးမှရှိပါလေနဲ့မပြည့်ထွက်လို့မစည်းလို့မင်းပြူကိုအတွက်ပြီးဓမ္မဝိသုဒ္ဓရာရမှာဆရာတော်ဘိတ်သုံးမတော်တော်မူတဲ့အစုံမလေးအောင်မိတာပါတွေ့တန်တရာဆိုတာအနာပကံဘေးမြမသောတန်တရာမှာဆိုတာဒီဖြစ်ပြက်နေပေတဲ့ရနော်ထွက်ရလာမှတပ္ပဏဝိပါဒနာကိလေသာပင်တတ်နေကြောစီဒီဖြစ်ပြက်ကိုမြင်အောင်အထုတ်နေမယ်ဆိုရင်ဟုတ်ပလားကိလေသာလည်းပယ်တာပြီးသားနောက်တော့မောမနာမသိတဲ့နိဗ္ဗာန်လည်းပို့ဆောင်ပြီးသားဒီလိုအောင်မိတာပါဒါပေမဲ့ခန္ဓာသောခန္ဓာပြောနဲ့ဖြစ်ပြက်ဖြူတယ်ညာကမဲ့ဖြစ်ပြက်ကဘာသစ္စာသူရညာကဘာသစ္စာသစ္စာပါဗျာ။ဝိဒါကျုတနာကျုသိနေတာကဘာသစ္စာသစ္စာပါဗျာ။နောင်ခဏမလာမကဘာသစ္စာသစ္စာပါဗျာ။သစ္စာလေးပါးတရားလို့ခေါ်စီညာပိုင်းတရားတော်ကြပါအောင်သော